YouTube Maha Channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်းတာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြေတီဆိုရှယ်မီဒီယာပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်တွေဥပဒေပုံမှ66ကြောက်ခါငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်အုံနဲ့ထပ်မပေါ်တော့ထောင်တယ်နဲ့ငွေတန်သိန်း30နှစ်ရက်လုံးဖြစ်ကြတဲ့နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာဒီသာထားကွာဒီသာထားအလုတ်ကောင်းမှကံကောင်းတာကွာအလုတ်မကောင်းရင်ကံမကောင်းဘူးဆိုမှသူကမကောင်းဘူးဘာထိုင်လို့လဲဦးရကဘိမ့်မအောင်လို့ရှိတယ်ဟုတ်ဘိမ့်မမရှိတော့ကံကောင်းတာပေါ့ကွာမင်းဟာဘိမ့်မမရှိတော့ကံဆိုးတာပေါ့ကွာမိမမရှိရင်ကံကောင်းတာအခုမင်းလည်းကံကောင်းတာนี่ดูไงเนาะโอ้ตายอ่ะไม่เลยเนี่ยแหละนี่ไหนไล่กันเนาะง่าดีกုံซิ้งตองนี่ไม่ไหนโหไอ้เนี่ยวายมีมาเตะไปบ่าววิ่งไปมาบ่ฮะว้าวว้าวครับผมเนาะจู้เจ็บกูบ่ไปจู้เจ็บกูล่ะเนี่ยที่มาเล่น2000ทุกนี่นะโลดมาบ่อยู่นี่เลยนี่คายไล่ได้จะจิบอ่ะอกลปิดจ้ากูမလေးဖြစ်တဲ့နေလိုက်တာဒါပိုစတာပုံနေမှလားငါပြန်ရော်ပေးလို့ရဒီမဲ့ငါပုံနေရလေနေလို့ကစွဲဟဲလို့လမ်းမြချောင်းနေမကောက်ပဲလို့ရတာမဟုတ်ဘူးကဖတ်တာရဒီစကားပြောအကြည့်ပြောတော့ဟဲ့ဟဲ့ဩပါကြည့်ကြတာတော့ဒီမောင်နှမတယောက်ကတော့တွေ့တာနဲ့ရံဖြစ်ပြီဘာလို့ကြိုးကြည့်ပုံတာတော့သမီးကလေကုံလင်းကောင်းရင်မနိုင်လို့အိမ်ထဲကဝိုင်းမာလေးပါဆိုတော့သူ့ပိုစတာလေးကြိုးကြည့်ပါဦးသမီးကိုပြောနေတာဒီဩဖယ်ဆရာတော့ပုံလဲကွာဆရာတော့ပုံမဟုတ်ပါဘူးကျွန်တော်ကြိုက်တဲ့မင်းသမီးပုံဒီမှာကြည့်မင်းသမီးအိမ်ကကြော်သေးရဲ့ပုံโอ้ตุล่ะอะติเป้นี่แหละติล่ะไอ้งาจ่อเส้ปုံญาลิง่าอีมาอ้ายนี่ก็เปลี่ยนไปไล่หลุดออกจ้ะอ้อมมานี่ปုံญาหาวนองสุบแผ่นี่ดิมาไอ้นี่อะติเนี่ยดีไซน์อะติเนี่ยย้ายท่าเนาะ2000นครุเนี่ยปုံให้ดิ2000นครุเนี่ยดีไซน์อะติดิโบกองพยาบาลเนี่ยตะกุละตั้วเปลี่ยนล่ะแกเฮ้ตายาดิปုံเนี่ยก็เลยหมูเนี่ยมาอ้ายเหวหลุดยายติล่ะมาเป็นเนี่ยนี่เอาเลยไอ้ติเนี่ยยูออกมาเอ๊ะตะมี้ก็ไม่น้องแน่ตัวอย่างเนาะကြည့်လိုက်လားအဲ့လောက်ကြည့်နေနေတတ်တော့မလို့ကြည့်ရမယ်ဒီကဘယ်လိုကြည့်ပြီးတော့ဟောဖြစ်ရ
မျက်နှာလေးကိုလည်းရှိတယ်။ဟောဘောဘီကွာ။ညမ။ဘယ်လိုပြောရလဲ။ဒီရက်ဘယ်လိုပြောရလဲ။ဟောသူပြောတာ။ချုံမောင်ဝေးရဲ့။ချုံမောင်လား။သူကမင်းမျက်နှာလေးကိုမြင်နေရတယ်ကိုထမင်းကိုမစားဘူး။မင်းတို့ဆိုရင်သူကအသက်ပါပေးရနေတာ။ဒါကောင်သားရ။ဘာကြီးအသက်ပေးနေတာ။ဒီမှာသူဆိုတာအသက်ရှင်အောင်ထမင်းစားရတယ်ကွာ။ထမင်းလေးပဲလားစားဦး။နောက်မှအသက်ပေး။လာရင်လေလာပြီချင်းချင်းချိုးပြီးတော့လာရဲ့နော်။ဟဲ့။ဟော။ဦးလေးမင်းကြီးကတော့သမီးကူကပြီးစားလိုက်ပြီ။ဘယ်ကပြန်လာလဲ။မင်းညမလေးဗီဒီယိုကြည့်တယ်ဆိုလိုက်ပြတာကွာ။ဘာမှလည်းမသူအဲ့လိုက်တယ်လုံး။ဘာကားလဲ။ဟော၊ကွာတရားရဲ့။ပြောရင်ကားလေဝင်းမိုးလေးကအရန်တနာကိုကောင်းသိလား။မကောင်းတာမင်းသမီးအိမ်လာကျန်အဲ့နောက်ဆုံးကားမှလေးပြေးသွားတယ်။မင်းသမီးအိမ်လာကျန်ပါလေ။ဘေးဦးကလေ။သွားကြည့်လေ။ဟေး။အဲ့ဒါကူကညနေပိုင်းဒီတစ်ပိုင်းနဲ့ကြာတော့တယ်လေ။မရှိတော့ဘူးခုနိုင်ငံခြားကပြန်တယ်။ဟာသိလိုက်ပါတော့ဟာ။ဘေးကဘာကားလုံးပါလဲ။ကျွန်တော်အိမ်ရန်ကျန်ကွာကမကွာမင်းတို့မြန်မာကားတွေကလေဘာလဲငိုရင်ငိုကြီးရင်ကြီးစိတ်ဆုပ်ကြကြီးပါကွာအင်္ဂလိပ်ကကြီးပါမယ်ဆိုတော့ပြန်လာတယ်လေဟာအဲ့ဒါလေကောင်းပါလေမဆိုးပါဘူးဘာလို့မထိုးရမှာလဲလကနေမင်းတို့ငိုနေတာညာစိတ်မပြတော့ဘူးလားအိကအမပြတော့ဘူးနဲ့တကယ်သူတို့ခုကနိုင်ငံခြားကပြမယ်လို့ရေးထားတယ်ဒုက္ခပါကွာဒီကဘယ်လိုကြည့်ရမလဲငါတက်ဆုံးဆောင်းဒါကမို့မင်းတော်ကြီးကြီးနေဟလားဒါဆိုရင်ရွာတောင်ပိုင်းမှာတယုံရှိတယ်အဲ့ဒီမှာပြမယ်တဲ့မင်းတော်ကြီးဟာဟုတ်ပြီအဲ့ဒါသွားကြည့်လေအဲ့တော့နေသားမောအခုပဲတမဲသားပြီးတာနားနားနေနေပါဦးလားမနေတော့ဘူးလေသွားပြီလေသွားတော့မှာအာတားမရစီးမရပါလားအေးအောင်ဟိုည9နာရီဝက်ကြရင်ငါလာခဲ့ပဲကြာလာဟာဒါကဘာလဲကြည့်ရအေးဘယ်လိုမှာလဲအမကောင်းကနေတော့ငါပြလို့ဟာဒီကြီးဟောငါကားကြတယ်ငါကားတော့ဒီကားကားတာလေတရားအဟုတ်လားဘာကြောင့်လဲ။ဒီနေ့ကဒီဘဝရဲ့ဟိုကနာလို့။အေးကဒီနေ့ကတော့ကနာလို့ပေါ့။ကျောင်းနဲ့လည်းဦးသေးတာ။ဘာလို့လဲ။မင်းကတို့ဟော။ဘိုးသားရ။ဒါလေးကွာရင်းနှီးတော့လာတော့ပါဦးလား။ဟဲ့ရင်းနှီးတော့။တာယ။ငါပြောရတဲ့တရားကနေကြီးခဲ့ရတယ်။ကြည့်ရပါလေ။ဟာ။ကြီးခဲ့တယ်ကွာဆိုတော့မင်းမျက်နှာလည်းမကောင်းပါလား။ဒါကောင်။မင်းဗီဒီယိုသွားကြည့်တာမှဟုတ်တယ်။ဖဲချောက်သွားနေရ။ဘုံကောက်ကနေမလုံနဲ့တော့။ရန်ကုန်မှာဒီမှာလာနေတော့မှမင်းအမေငါအားထားတာဗျ။ကျွန်တော်ဘာမှမလုပ်ပါဘူးလေ။ဟာကျွန်တော်အခုဗီဒီယိုကြည့်ပြန်လာတယ်ကွာ။ဗီဒီယိုကြည့်ပြီးပြန်လာတော့ဆိုရင်မင်းမျက်နှာဘလို့ဖြစ်နေလဲ။မှိုင်ပြီးမှိုင်တာပဲ။နောက်ဆုံးသတိကမှမင်းနေမီသေသွားလို့ငါစိတ်ညစ်ပြီးတော့ပြန်လာ။ဟာမပြောဘူးလား။မကောင်းပါဘူးလို့ไอ้กายอ่ะเน้นหน้าเลยเลยอ่ะเข้าไปซ้ําไปแล้วเนี่ยเนี่ยมันต้องเอาออกมาดิดีกว่าแห่ซะลูกดีกว่าลุ้มเมนมิตีว่ะดีกว่าไม่ลุ้มเมนมิตีซะจ้องไม่ชื่อฮะเบี้ยวอ่ะมาแล้วเนี่ยแหละไอ้เมนมิตีไอ้ดาจอเนี่ยแล้วช้างลายบงเนี่ยนี่มาผิดไปบ่แห่อ่าปู่เนี่ยน่ะมาหมดเลยตัวยกกันน่ะผิดเลยล่ะเว้ยอุ๊ยต่อจ้ะมาโหลเฮ้ต่อจ้ะซ้ํามากว่าไดเรคตูย้ายกินน่ะย้ายตา
အလကားနဲ့မင်းတို့မော်မန်ယောက်ကညင်းနေတယ်ခမင်းသားရတာလည်းမဟုတ်ကတ္တနောကုန်သေးတယ်ပြောသားရမင်းကအလကားနဲ့လေဒီဖိန်တရီယာကြော်စင်နဲ့ပဲပြက်ကြတယ်သူလည်းအိန္ဒြာကြော်စင်မောင်လေးရဲ့ပဲသိမလဲကွာမင်းကမပြက်ကြတယ်မှရေးထားတဲ့အိန္ဒြာကြော်စင်ဆိုလားလို့ဟုတ်ပါဘူးဗျာအိန္ဒြာကြော်စင်မှာဒီကောသားရမင်းပြည်ဘောကအလုပ်ကိုလည်းဒူးဆိုင်လုပ်တော့ပူဦးကငါ့ကိုခက်ခက်တိုက်တယ်ကွာဘာလို့လဲကျွန်တော်ခုနှစ်ပိုင်တိုင်ဟာဘာလို့ ਆ မလဲမင်းအလကားနဲ့ရုပ်ရှင်ယူဗီဒီယိုယူပဲယူနေတာတဲ့ကားတော့ကျွန်တော်ဝါသနာမလုပ်ပါဘူးဗျာဩဝါသနာပါတယ်ဆိုတော့မင်းကပါလေရုပ်ရှင်မင်းသားမြန်လုံးဝမလို့လားဒါတော့လေလူဆိုတာတည်းပြောလို့ရမှာလှန်တန်းလာတာပဲမြင်ရတယ်တဲ့ကန်တန်းလာတာလည်းမြင်ရဘူးတဲ့ကျွန်တော်လည်းတလိချင်းဖြစ်ပါမယ်ကောပြတ်တယ်ပြောက်သားရမင်းမိမအေးလားတော့နေပြီးတော့ရန်ကုန်ထွက်လိုက်တာသူများနေလို့ကြီးပွားချမ်းသာတဲ့မြင်စီချင်းလို့အလုတ်ကိုးစားစီချင်းလို့ရန်ကုန်ထွက်လိုက်တာမင်းအလကားနေဒီကောင်မလေးနဲ့ပဲစိတ်ကူးရင်မနေသားမှလည်းကွာဟုတ်ပါရဲ့သားရရဲ့နင်စိတ်ကူးရင်နေသားမှလည်းဗီဒီယိုကအခုကြည့်ပြီးအခုမေးသေးလားငါတို့လိုမျိုးအရှင်းများစိုက်ပြီးတော့အမြင့်များများရရှိနိုင်တဲ့အလုတ်မျိုးကိုစိတ်ဝင်စားစမ်းပါလေငါမောက်ဝါလို့ငါတို့ပြောတာမှန်တယ်ကွာကိုကြီးပွားချမ်းသာဖို့အလုတ်ကလာကြိုးစားလို့အခြားကြီးကောင်းတဲ့ထဲမလီနဲ့ကွာဒီတော့တော့နာတော့ဘယ်ပြီ။ဘယ်လိုလဲကွာ။အားရတော့လေ။လူရပစ္စည်းပေါ်ဝင်တာ။ခုလေးလည်းပြမလာဘူး။နေချင်းပြန်ဆုံးပြီတော့။ဩခုလေးကလည်းဒီနားလေးသွားတာပြန်အောင်လို့ဗျာ။ဟောခုမှလာရ။ဟေးလာရ။ဒီကြည့်လို့။ကောင်းနေတယ်။ဘာကောင်းတာလဲကွာ။ခုလေးပြလိုက်တဲ့ပတ်စံလေးကောင်းနေလို့ကွာ။ဟာ။ဘာမှသာဘာလို့ကောင်းတာလဲ။ဒီတော့လေကျွန်တော်ပစ္စည်းဝယ်မယ်ဆိုတော့ညူရဲရောက်တော့လူကြီးတွေ့ဘာဖြစ်လဲဆိုတော့ကျွန်တော်ဆက်စုပြီးဝင်ကြည့်လိုက်ခေါမညူရဲမှာမိသမီးအိမ်သားကျွန်တော်ရုပ်ရှင်ရိုက်နေတယ်ဗျာအဲကျွန်တော်လည်းအားတက်တော့ဝင်ကြည့်လိုက်တာတတိလေရောက်အိမ်ထဲမှာပတ်စံတရားမရှိတော့ကျွန်တော်ပတ်စံတွေတော့ကပိုင်းလိုက်လိုက်ခံလိုက်လူဆိုငါပတ်စံတွေကုန်ပြီပေါ့ကွာကုန်ပြီပေါ့ကိုလေးဘာမှမစိုးရင်ကိုဒီပတ်စံတွေကိုလေကျွန်တော်ချွေးနေတယ်ဗျာကျွန်တော်လိုအပ်တာကျွန်တော်အကြီးစားဖြတ်သွားပါကျွန်တော်ဒီမိနစ်မှာရမ်းကြိုက်လို့ပါဗျာမင်းကြိုက်ပြီငါမကြိုက်ဘူးကွာငါမကြိုက်ဘူးမင်းကဒီလိုလားအိန္ဒြာကြော်စင်ကိုကြိုက်နေမယ်ဆိုရင်ငါစီဝါကြီးကျုံသွားမယ်ကျုံသွားမယ်နားလေလားဘူးကြားတယ်ကွာဒီရက်သားပြီမင်းအလုံးမသိနဲ့ကွာမင်းကငါအလုံးပြုတ်ပြန်တော့ကွာသွားတော့ရောင်းမယ်ဘာမှမရှင်းနဲ့ကွာဝေးအင်းမေကြီးကိုဒီနေ့တော့လှုပ်ပြုတ်လာပြီလားအင်းကိုသွားကြည့်နေလို့တဲ့လှုပ်ရှင်ကငါ့ကိုလှုပ်ပြုတ်လိုက်ပြီသူ့လို့တော့မစိတ်ဝင်စားမှုမရှိဘူးတဲ့ကြာရင်သူ့စီဝါကျုပ်သွားနိုင်တယ်တဲ့အဲ့ဒါမချင်တဲ့လူဆိုတော့လူတစ်ခါလေးချုပ်ပလိုက်ရောလုံးဝပြောလို့မရဘူးဟာမင်းတို့ဆိုလို့ရှိရင်ကိုဘာပဲလှုပ်ပြရလှုပ်ပြရကိုတက်တော့ပြီးကိုပေါ်တကူတော့ဘူးရှင်ကတော့မသိရှင်ရတယ်ကွာရှင်တော့သိတယ်သင်လည်းကြီးကြောချက်တန်းအကျဉ်းနာအင်းအော်တွေတောင်တွေတော့ဝိုင်းရံကာရံတာအတွင်းနဲ့ဝင်ရောက်ကဲဥပမာဘူးချင်းလေးရဲ့တယောက်တည်းเออโตโตโตว่าอูเวอูเวเนี่ยกลิ้งปู่ตาจ้าเลยครับดีป่าวโอเคปู่มาจ้าได้ป่ะอูเวอูเวครับดีป่าวอูเนี่ยฉันกูขอเนี่ยไอ้นี่ประมาณไอ้กลิ้งอ่ะอ๋อตุ๊กขอเนี่ยบาเลยโหลบอกเนี่ยบลุเลยกว่าตุ๊กโหฮะเนี่ยแหละถ้าอินทรีย์อ่ะจ่อเนี่ยเอาตาอ๋อคุณน่ะแม่อูเว่ดิคุณน่ะแม่อูเว่ถูกเลยดิบาเด้กว่าแม่อูเว่ดิโหอินทรีย์จอสินโหชุบเลยอ่ะเว้ยคุณมาจิดิเนี่ยเอ้ยบาเด้อูเว่คุณน่ะเงินน่ะแม่ดิโอ๋เงินน่ะแม่อูเว่เงินนมินน่ะแม่อินทรีย์จอสินหึเงินนมิเลยยูเลยยูบากว่าตุ๊ดแม่อ่ะปูยูเลยดิเอ้ยจ่ายงาบายูตัวไหนตัวတော့โอเคเฮ้ยไปจ้ะเออအဲ့ဒီကိစ္စတော့ဥဝဲနဲ့ရှုပ်သွားလို့မေ့သွားတယ်မင်းတို့ဓမင်းသားလာခေါ်တာရေမှုထုတ်ပြီးလာခဲ့ကြားလားဖိုက်တာပြီးပြီအမြင်လေးလို့
ไม่เลยตัวนี้ซวยเนี่ยว่ะซาตองแท้ไปเลยอ่ะแพ้อ่ะถ้าแพ้ปุ๊บโหซวยไปด้วยเลยเนาะอภิเษกทุกข์ไปแก่มาแล้วทุกข์ป่ะเว้ยไอ้หลุยยีซาซาไปเองน่ะเลยตะมาอภิเษกไม่เลยสิจม้ามาอลุลุขึ้นน้องไม่ชื่อหรอกมันไม่เลยนะจ้องไม่ต้องเลยละคันเลยตัวตะเตลุลุยีซ้อมมาว่ะสิไม่รู้หลุเลยจม้าน้ำมาไม่ชื่อล่ะน้ำมาเสียสานน่ะว่ะจ้องนูก็อกลงไอ้หนองชะกูกูจ้องเตียวไว้แจ่งไงล่ะโหมันไม่เสียน่ะเลยจ้องไม
ngaya kau lupa tayar mana? Oh, mula-mula tayar mana ya? Tayar? Nih dia lupa lah. Dia lagi lupa macam ni lah. Sama dia ya. Kau yang orang sana bego, dia tu lulu lulu tu. Dia belum pergi dah le. Kau tayar? Kau mana yang kau ni naik ni le?你没有那个姑娘，爸爸，我不包了，现在养不了。没包啊，那个姑娘你那包不包了？好点的瓜，过来两个时候，都拿家了来没？那我先走了，到我手里亏了不？这办法的我弄不了。太多了。 我那个呀，看到屋里没？我弟哎。好的，那个弟弟，那个弟弟。看没看到这种？我也不想拿皮球。哪里的？我过来嘛。啊，跑里面那么的呀，小里的呗。屋里，屋里，屋里，屋里我跑了。屋里。这好，你来吧。我进来吧。你来不？我进来吧。我进来吧，我屋里呀嘞。这套路吧，你妈逼妈进来呀，你阿姨，阿姐弄的。进来吧，阿叔。该，进来出来，你看。 你们那边的？哦，哎，没有啊，没有的，我们那的，不对，啊，屋里嘞，屋里怎么妈妈没包？怎么屋里住的？不住在屋里住啊？哦，我干嘛屋里嘛，妈不也打面皮？哈，面包不打，好点的屋里，面皮，好点，哈，抓来一条瓜。 瞧你打的话，没俺对付的啊，瓜。我们的员工不老有肉，现在要的跟你讲，跟你做了没瓜，那屋里你们拉不瓜的好几斤。这个老马路屋里，不老马路屋里有哪个人来啦？没的，他的没路吧不瓜，没得人都要来呗，屋里有文章的。好个啊，屋里没表讲屋里，屋里都俺奶奶的兄弟的，没马路没伢的。你讲，屋里，没有你讲来。哎，讲你嘛，我。 叫你的妹妹，然后你的阿弟们啦，我们呀，没对不对？屋里，屋里那边，这多少事啊？啊，这多少事啊？不，你讲嘛，八卦。没你讲了，就那我问他。对，你，他屋里有多少？就那个咯。对吧？讲嘛，讲了嘛，呀，那。对，你咋没？他没，他没，那么咋看到了？看你的。
好的嘛呀，我看嘛，佩佩嘛，照顾也大，你也过来。啊，也照顾也大，过来就。好的嘞，你们。哎，你把我们那边的没有，我又没得了，你我不得便宜的。伢子嘞？哎，伢子，伢子，我妈妈没得，伢子。你这都没得的光光，把你伢子嘞嘞，伢子现在都没碰到，哎，都没得。OK OK。哎，我讲伢子嘞，那么背他了呀？伢子，我哩那么对嘞，我又没办法回家。这个，你想买套呢？哎，毛那么多嘞，别。好吧嘞，屋里。过年就，员工白让养伢嘞。家里应该你买。嗯，过年就完了。杨公养的老家呢嘛，杨公嘛老牛的伢，姑妈拉了，姑拉的呀，姑拉的。哟，咱这没有老改兄弟了，老改了，爷爷啥啥爸爸屋里啊？哦，爷嘛啥嘛，不管么爷也不多啥嘛嘞。哦，姑娘就啊，杨公嘛把老家嘞。哎，姑爷老的老姑表表嘛，所以屋里哦，俺你嘛姑爷亲戚嘛，哈，俺都咋办的？要管没老姑亲戚也没。好的，你老爸老母老来管。今朝啊，有新皮的哟，老家的嘛，老家片。哈哈哈！你大家过，那都别来养我的那玩意儿了。公爷舅，公爷舅啊，你有新皮的哟，老家的嘛，老家是咯，把那老家的呢？哦，都别来没哪里嘛，不。没哪，没哪么艰难的呀，都没得看嘛，那么难的。没哪么路线，路线。路线那么艰难的哟。没有爬路来的吧？哦，好的好的。我今朝来以后，有几件皮料老家的嘛，没那没那米的，拉不得过来。这个路啊，蛮多的呀。哦，好比培养到的老家看嘛，没蛮帮准备下的啦。蛮好煮啊，没老话嘞。哦，有些皮料老家嘛，路蛮多米土的个，他没得看嘛，我们念不吧，他们在乎啥哟哩？哎，没那没那米的，有上路线，哎路米土蛮多不下的嘞。哎，好的，那你买的比较慢嘞。那个，俺你妈不要的了，我一说，哎呦，没那没那米的，那都还蛮多米呀。没那么大瓦子那几点高？对，瓦子那几点高？哦，俺一起嘛，轮你来，你都不能过来。对，都话讲，俺你讲哪差的？俺你讲那像伊 video 有些一样瓦子那巴拉边。看啦，这个就推开的。那都，俺怎么又没那米电线啥瓜？谁家屋里？今朝刚拿了钱，今朝你妈来面生哟，没那米电线没得，电线没。哈哈哈！老了，咱们家老朋友今年来玩那把了。这很高兴，今年来玩那把嘞，没得那种，喏。好比好比，没有朋友在哪里了，刚刚才过。那咱们也再安静的回家了。好嘞，这个阿彪路来讲嘞，那边那路里的事情，可能将来我们。啊，没了，这边咋搞的过？啊，没咋了啊，屋里啊。好当的过年就来，这刚才问啥当来干啦？老西路干你们，老都干拿了啥们喏？这咱们，怎么？咱们一股不晓得目的在哪屋 ？OK， 你股来不来回家了 ？OK OK。不是，哎，看哪里？哎，啥牌嘛？屋里没搞人咯？哎，搞嘛？哎，啥哟？你搞路没那俺对的哩？没俺屋里哎呦牛老虎，俺屋里有狗比较偏那啥？你搞嘛？好吧，哎，在哪里？没事。屋里，嗯，屋里叫棉屋呀？啊，哎，没，妈妈棉屋咋了？叫的？屋里有老家的嘛棉屋？哈。好大伯，阿妹，阿杜奶奶呀，阿妹你的啦，阿弟 video 老干嘛？阿杜啊，慢跑老用那边，慢跑老用阿姆吧，我米都慢路了，不怎么米路啊嘞。哎，好的好的，米都慢路吧，屋里啊，屋里屋里都吃饱饱没天呢咯，对了，别在地要多了呗。没有，阿天没有多了吧？哇，没有，天没有多了吧？阿杜。什么？屋里表表的这里的 video 养娃子那把嘞，是吧？一定的呗。养娃子那几的可以吧？是喏。屋里头 video 老干的，就那一靠都跑完了，一靠了，哎，一挂，到过来吧，我住啊，没得看的，没屋头多几挂挂，看的来几多？没屋头看的，没屋就那没人几多眼，哈哟，哈比多，就那老表啊，嗯，没有挂啊，老表来几？哈，那不弄俺们表啥来挂？屋里头就那俺们说没交往啊。哈，看大白挂，没老么西部庙里头，没没俺这里有啥挂？哎，俺这里就那没说个天的。没屋里，没几挂钱那不，没没俺阿他啦挂，没老么西路俺不挂啥不？不的，就那家，就那老家的就那，李来，李来，没有不留意也见没有来李来，就那边玩啥玩？李总。你咯，我在那把那边是玩了的。我在那把啊，我在那把用力那个白捡来。你也提个，你不讲老家的问你呢，提个以为这个怕了，俺那表。叫什么表用的？前面叫什么表了没？表什么？嗯，叫那用完再来的，叫那明天明天就是叫那对付用的。
ဟုတ်တယ်ကွာငါတူကဒီကောင်ကလေအဲ့ဒီမင်းသမီးအိန္ဒြိယကြောတင်လို့အိန္ဒြိယကြောတင်ပါဗျာမရှိပါဘူးကွာငါမှမခေါ်တတ်တာကွာအဲ့ဒီမင်းသမီးပုံနေရတော့လေတအိမ်လုံးမှာကွာမိဖို့ကြောင့်ရောအိမ်ရှိရောနောက်ပွေးရောခေါင်းကြီးရောနှံ့နေတာပဲဗျာအဲ့တော့ဂျူးတာကွာဒီကောင်တော်တော်ဝါသနာကြီးတဲ့ကောင်လေဟင်ကျွန်တော်ကိုလေးတို့ဗီဒီယိုလောကလေကျွန်တော်ခေါ်ပါဗျာအေးကွာတို့ရုပ်ရှင်ဗီဒီယိုလောကဆိုတာကဘယ်ရလဲတော်တော်ခက်ပြီကွာအဲကိုလေးဟင်โอ้ยังแค่ไหนแค่เด็กกว่ากูเลยกูละเป็ดตอกอีละละเป็ดเอ๊ะอ๋อทําไมเราไม่ซะดีกูเราทําไมละจุ๋ยมาเสียละเป็ดแต่ว่าไตอืมเอ๊ะอะล่ะสุยินตู้นุปัญญาโลกวินหมดตลอดเลยเด็กกว่าฮะหึกูน่ะโดนไม่แค่เด็กโซคุณน่ะแค่เด็กสุดาตะเมียวนี่กูอ่ะดิละเป็ดไตพี่ทําไมจุ๋ยไล่ลွယ်ตัวอ๋อละนี้นี่ละตั้วมั้ยล่ะกูไม่ตั้วมั้ยขนาดนี้ขนาดนี้กูไม่ตั้วมั้ยกูจะยืมโชว์ละเอ๊ะนะขนาดนี้ตั้วยืมโชว์มั้ยเอ๊ะขนาดนี้ยืมโชว์น้องไงเอ๊ะအင်းဒီကောင်ယူဘုံမျိုးလေးရတော့သူ့အမေပို့လိုက်တဲ့ငွေတွေရတော့ပုံတော့မှာအာဇီယာအိမ်ကလည်းမတည်ဘူးတနေ့ကောင်လပိတ်ဆိုင်ထိုင်နေတာပဲအာဇီယာအတော်ပဲကွာမင်းလာတာနဲ့အတော်ပဲငါမင်းကိုမျောနေတာဘာဖြစ်လို့လဲအဲ့မလက်ကငါရှုပ်ပြီးရှိတယ်ပိတ်တယ်လေအာဇီယာဟိုငါပြောထားတဲ့ခေပါတယောက်ပဲနဲ့ဩအဲ့အတွက်မပူနဲ့ဒါဟိုအာဇီယာကိုမိတ်ဆက်ပြအောင်ဒါကျွန်တော်ရဲ့ညီကိုလိုခင်တဲ့ကောင်လေးလေဟုတ်လားသူကကျွန်တော်တို့ဆက်အပွဲမှာလုပ်ချင်တယ်တဲ့ဩအေးအေးညီလေးကဘာမှနေကျွန်တော်တင်ငန်းညွှန်းမှာနေတင်ငန်းညွှန်းမှာဟာငါတို့အလုပ်လုပ်တဲ့နေရာလေအနီးလေးပဲကွာနာမည်ဘယ်လိုခေါ်လဲကျွန်တော်မေတာရတာရတာရအဲတာရဆိုတော့ထွန်ဆက်တာရလားသပိန်တာရဘုန်းကြီးကကျွန်တော်မိဘကျွန်တော်ဘွားကိုအေးချမ်းတဲ့တာတာရပြအောင်ဆိုပြီးတော့တာရလို့ตายาโอเคฮ่าก้องไล่ได้นามะกว่าอมตะมาอนุติญญาท่านเนี่ยนามะเว้ยอันนี้ญีเลียอ่ะโดอเสร็จพ่อเดียววนชินเนี่ยสรุปงัดโลกล้องมิ้นขึ้นชินน่ะล่ะอนุติญญาวาระนาปาลุล่ะยกส่งขึ้นชินน่ะล่ะเอ้ยมียกมีกินเนี่ยสรุปเนาะมินดาก็ขึ้นไหนได้มั้ยกว่าที่ขึ้นจี้มามินดาขึ้นผู้ดิงวยโหซาลาไอ้เนี่ยแท้ล่ะตองมามินดาขึ้นผู้ตึกมันรู้กว่าแกมียีก็จะပြောอ่ะကျွန်တော်ကကင်မရာမန်ဖြစ်နေတာလည်းမဟုတ်ဘူးပြုံးဆောင်ဖြစ်နေတာလည်းမဟုတ်ဘူးဟမ်တန်တိမင်းကဘာဖြစ်နေတာတော့နမကြီးမင်းသားမင်းသမီးကိုအနီးကမြင်မှုကျတယ်ဟမ်ဒါများကွာတို့ဆက်အဖွဲ့လေးမင်းကခင်မိုးလင်းစပြီးတော့ဗီဒီယိုရိုက်လိုက်ပြီးဆိုတာနဲ့အဲ့ဒီမင်းသမီးမင်းသားတွေအနီးကမြင်လိုက်ရအောင်ဒါလွယ်လေးရဲ့ဟုတ်ဘူးကျွန်တော်ဒီပြင်မင်းသားမင်းသမီးကိုမြင်မှုကျတာမဟုတ်ဘူးအဲဒါပြင်မင်းကဘသူ့ကိုမြင်မှုကျတာလဲကျွန်တော်မင်းသမီးအိမ်မှာကျတော့အယူမှုကျတာဟာအဲ့ဒီမင်းကျွန်တော်အနည်းကမြင်ရကျွန်တော်သိတော့အောင်မလေးဗျာကောင်းလိုက်တယ်ရည်ရွယ်ချက်ကွာမြက်ပြူဗျာဒီဘလို့ကောင်းခေါ်လာတော့ဟာအာစီဒါဒီလိုရှိပါလေအာစီဟိုကျွန်တော်တို့ဆက်အဖွဲ့တွေတော်တော်များများပါလေဟိုတချို့ကဟိုရာသနေဝိကိုက်ဖမ်းနေတာတဲ့တွက်လွင်မိုးကိုက်ဖမ်းနေတာအာစီပဲဟိုကြော်ရင်ကိုက်ဖမ်းနေတယ်ဟင်ဟာတော့ဒီစားကူလေဒီတိုင်းနေမှာပေါ့အာစီကူလေဟဲ့ဘာဘာဘာဦးလေဟဲ့မင်းကငါဦးလေတဲ့အခေါ်ပြောတယ်တိတ်မညက်ဘူးတော့မင်းမတင်ပေးထားဘူးလားဟုတ်ကဲ့ဟုတ်ကဲ့ဆရာလို့ပြောရတယ်ဆရာအဲ့လိုပြောရတယ်ဆရာတော့ကျွန်တော်ဆရာဆက်ဖွဲ့တယ်ထင်ပါတော့ခန့်လိုက်မင်းတို့လည်းခန့်လိုက်ဟာဝမ်းလာရဆရာလို့ရဆရာကျွန်တော်အလုပ်လောကရရရင်လေဆရာကိုကျွန်တော်ကတော့မယ်နော်ဟဲ့ဟဲ့မလို့ဒီနေရာမှာမင်းဒီစကားလာမပြောနဲ့နောက်တော့မှမင်းငါ့ကိုစေတနာရှိကတော့နေရာမပြောနဲ့နော်ဆရာရဲ့ဆရာကျွန်တော်ကြည်ကျင်းနေကျွန်တော်လေးစားလာကျွန်တော်ထိုင်ကြောပြတယ်ကွာဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုမကတော့နဲ့ဆရာတပိဆိုင်ကြီးမှာမင်းငါ့ကိုခတော့လို့ကွာတောကြနေငါဘိုးတော့အောင်းမိပြီးတော့ဟိုကတောင်းဒီကတောင်းလာလုံးလို့မထားမှာပြတ်တာပြတ်တာအဲ့ဒါလည်းဟုတ်တာပဲပြတ်တာခိတ်ခိတ်ဝှက်ဆက်ဟိုမင်းငါ့ကိုစေတနာရှိတယ်ဆိုရင်ဒီဝိုင်းလေးအဲ့ဒါရှင်းလိုက်ဆက်တာပါဟေးငါတော့တော့ကပူဝေးအာသိဟောပတ်သက်ဝဲပေါက်ကုန်မယ်လန်တဲ့လောက်ဆိုရင်တော်ပါပြီအဲ့ဒါသာနေရမှာငါကလုံးမတော့တာနှစ်နှစ်ကျော်နေပြီဟုတ်ပါအဲ့ရတယ်ပါပါဟေးပြန်ရတစ်ဖက်လောက်အောင်ကွာရင်းနေချက်ကုန်မယ်ဟေးပလာတာဆက်ခေါက်နှစ်ချက်ဟဲ့ဟုတ်မလို့ဗျာဟမ်ဆရာကိုစားမလားခင်းအိမ်မှာလားစားလဲစားမယ်ကွာအိမ်ထဲယူသွားမယ်ကွာတော့ဆက်တော့မှာဆက်လိုက်ဦးတကယ်ပါပါတကယ်ရမယ်ကန်တော့လက်ပြည့်ရမယ်ညံ့မစတော့နင်မိရောဘက်ကနေကြေးတာလေနော်ကြေးတာလည်းနင်သားကဒီဘက်ကနေအစီအစဉ်ဟင်းရောက်ဒီအတင်းမှာဆုံးလို့နော်အားလေးကိုပြန်ပါဦးလဲဆိုတော့ကိုချစ်ကဟောကိုဘက်ကနေကင်မရာကြည့်ပြီးတော့နော်အဲဒီဘက်ကနေဟုတ်ပါဆရာနေပြခေါ်လာတော့မှန်ရင်ပြီမင်းသမီးကိုသေးရကြအောင်သွားကိုလို့ကိုသွားလို့ကျဆောင်ရိုက်မယ်နော်ရယ်ဒီရယ်ဒီโอเคโอเค
ဖရာမေအာသူဒီကိုရိုက်ပဲဟုတ်ဘူးရည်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 ရဒီနေ့လည်းမလေးရမင်းသားလေးတေးလေဒီနေ့လည်းအဲ့မင်းသားနဲ့မင်းလေးလည်းပေါ့ဒီမင်းသားလေးကရင်ဦးတဲ့ရိုးနေပါလေညာစီအင်းကျန်ကျန်ရှိုက်ဟေးတာယာမင်းကအုံလောက်စားနေပြန်ပြီကွာဒါရှုတင်ကွာလူကိုယ်လေးကမှအာသရိကအုံလောက်စားနေရတယ်ထင်ဒီအပူဒီမလေးစားမှလည်းကွာကျတော့အိလာကြရမင်းတို့တကားလုံးလေးဟင်းမင်းတလောက်ရိုက်ရှင်လဲမင်းရွာကလဲရီယာရီကိုရောင်းပြီးရိုက်ဟာဟာဒီကောင်မင်းကဒီရွှေ့လုံးလေးရွှေ့မှန်းမသိဘူးငါတို့စဲ့ဖွဲ့ဆိုတာကဒါရိုက်တာငါတို့ငါတို့ကရဲရတာပေါ့မင်းသားမင်းသမီးဆိုတာကလည်းဒါရိုက်တာသူ့စက်ရုံနဲ့လိုက်ပက်ညီတဲ့မင်းသားမင်းသမီးကိုခေါ်မှာပေါ့မင်းဘာမှမသိပဲနဲ့ကွာမင်းဟိုဒါလေးနေစမ်းပါကျွန်တော်သိပါတယ်ကိုမြတ်ကြီးကကျွန်တော်ဒီဆဲဖွဲ့တယ်ဘယ်လိုလဲအဲ့ဒါကြောင့်ကျွန်တော်ခုချိန်နေမမြင်ရဘူးကျွန်တော်ဆက်နေတယ်တော့သိတယ်ဟာအရေးတယ်ဒီအင်္ဒရာကျော်စင်ယူကတံပြိုးမင်းဆန္ဒပြည့်တာမပြည့်တာအရေးမကြီးဘူးငါတို့ daily လေးကြိုက်ဖို့အရေးကြီးတယ်နော်အဲ့တော့ညနေ daily ရှင်းရင်မင်းငါတို့လက်ဖက်တိုက်ငါ့ကိုဘီယာတိုက်တိုက်ဗျာဟင်တိုက်ဘူးရေဒီလိုပါကျွန်တော်ဆက်ချက်မင်းနေကခုချိန်နေကျွန်တော်တွေ့နေတာဆက်နေဟာကိုမယူโอเคเวล่ะพี่ย้ายไปครับเดี๋ยวโอเคเดี๋ยวโหลจริงๆโหลจริงๆด้วยครับอ๋อโอเคโอเคก็ย้ายไปเลยกองเล่นซินี่เดี๋ยวจะไล่ขี้แล้วเว้ยไปแล้วไปแล้วเว้ยไปแล้วเว้ยพี่โจ้เนี่ยไต่หน้าไปก่อนกว่าဘာဖြစ်လို့မြို့ထဲကိုမလာတာလဲ ဟာ လာတယ်အာဇီရဲ့ သူ35လမ်းမှလည်းအာဇီကိုရှာတာလေ နားနေတာပဲ ဟိုမတွေ့တာနဲ့ကျောင်းကမာတိုက်ကြီးကလပိတ်ဆိုင်မှာ စောင့်ကျွန်တော်တို့လည်းလပိတ်ဆောင်စောင့်ညာအာဇီကမတွေ့လို့မင်းတို့36လမ်းနဲ့ကိုရောက်တယ်ရောက်တယ်အာဇီဒါတော့လွဲသေးတယ်ကွာ ဟာ ဒါဆိုရင်အာဇီက36လမ်းမှာရှိနေတာပေါ့မရှိဘူးပေါ့တော်မှာ ဟာဘာဆိုင်လို့လဲအာဇီရဲ့မနေ့ဖြန်ကရိုက်မယ်မင်းသမီးရသူတို့ထင်ဟင်ဘယ်သူလဲအာဇီမင်းဘယ်လိုထင်တယ်လဲ အဲကျွန်တော်သိပြီအာစီအေးငါ့ထင်တာရိုက်နေမင်းသမီးကဒီကောင်ကြီးဆွဲလန်းနေတယ်အိန္ဒရာကျော်စင်ပေါ့ကွာအာစီတကယ်တော့နော်တကယ်ပေါ့နှစ်ကယ်သုံးကယ်ရနော်နော်ဟင်ဟာဘာလဲကွာဒီမှာလှုပ်ရှားရှိတယ်လှုပ်ဆမ်းမှာဟင်ဟင်ကျောင်းမင်းလာမလားမင်းနဲ့ပါဆိုမင်းကကုမ္ပဏီပိုင်းဩဘာလှုပ်သေးရဲ့ကွာအင်တာဗျူးဟင်ကိုယ်လေးပေါ့မလားလှုပ်လို့မကောင်းပေါ့ကိုယ်တော့လေကိုယ်ပါကွာဒါပေမဲ့ तू ကတကယ်အလုပ်လုပ်မဲ့ကောင်းကွာကျောင်းမင်းကမင်းဆက်ပေးအောင်မင်း तू လည်းကင်မရာမင်းနဲ့ကွာနာမည်ကြီးဆိုပြရဲသတိကွာတာကောင်းတယ်ဆိုတာသူပေါ့ဘာလဲသတိကွာတာမင်းရလို့ရှိရင်ကောင်းမပါဘူးလေကွာအောက်ကြီးပဲနေဟာငါသုံးတယ်နဲမဟုတ်လို့လားဟုတ်ကဲ့ဟာအစ်ဒီစင်းရဲ့တော့ဘမကဲနေဒီပန်းညံနေပဲအစင်းကျူးတဲတော့ဗျာဟုတ်ခင်ဗျာလည်းအစ်ပဲဒီစင်းရဲ့လာမှာကိုဝဲကအချိန်မှန်လားမမင်းနော်ပေးတာလေဒီနေ့သိရတဲ့မလာလို့မရဘူးလာဘူးလားမှာဟာမင်းသမီးလာပြီမင်းသမီးလာဟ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 ာဒီကဘလူးကလေအဲ့လေဟုတ်တယ်လေဟို
妈妈呀呀吧呗，妈妈我吃的。ถ้าจ๋าบล่ะทุกคนมาติเตียไปเสียทั้งนั้นกูสึกหายใจอ่ะเนี่ยใส่เฉยตาหมอก็มีเนี่ยฉี่บ้งคุมนี่แหละกองขายเนี่ยเตยเวมยาจีดอตนาเว้ยนี่เราหลุดโง่ใส่มาสักครั้งเนี่ยบลอนี้เนี่ยมาจองชื่ออคูอลอกก็เลยเปี่ยวกูฉักก็เลยกวยไปกูอเงินน้าหลุดเปล่ากองมาหลุดป้าชิใส่กว่าใจไปไล่ป่ะล่ะฉิมกูยิ่งบาบิเดเสียกูยิ้มสุดแล้วกูรู้ความหมายกูพี่อาเนี่ยไอ้คันเนี่ยที่เนี่ยละสอบาไปผอกแกเนี่ยตูรู้บรูดิอาสิมากูไม่รู้ว่าอัจฉิโกฉิมิดอะไรพี่กูจุรุมิเลยฉิมิเลยมาจรอมเนี่ยน้องน่ะกว่าพี่ไหลเนาะพ่อเลียวนาทีที่ไอ้สายบ้ามาผิดล่ะซาเจ้าชื่อไม่มากองสู่ล่ะตุ๊ญาไอ้หนองบ่ดอมมาไม่ผิดสิทิ้งซื่อโหลทิ้งลงยาได้มัวนี่เปียวคุยเป็ดฉินแล้วสู้ยินเลยหมอกตะบอเว้ยไม่จริงไงมองเนี่ยนักกว่าไอ้เนี่ยเปล่าไม่จริงไงมันเลิกเนี่ยงากว่าเช่นไปกูว่าเราเลิกว่ากว่าเช่นไปไหนกูยังมาเอาส่งลงมาย่าแม่ฉันเนี่ยกูว่าบ่าวส่งลงมาเลยคือเขาชิลอยู่ท่าอะไรท่าสูช่วยกูจ้าเหรอช่วยเลยกูยาชิดาไปเลยเมียนซงเลยได้จำไม่รู้สิเอ็มมาโอ้ร่าเส้นๆพอเดือดตัดตัดหลายเดือนลุยยาตัวมันเส้นๆช่วยเฉยตาไม่ไม่เสียชะแต่นี่ยี่ยี่โอแก่แม่เชิงจะมาชิงกว่าเปล่าไม่พี่เนี่ยมองมาเอาเองชิดเองတော့ဘာပဲဖြစ်နေစေကျွန်တော်တူတံပိုးထားတယ်။ तू ဘာပဲဖြစ်ဖြစ်ကျွန်တော်ချစ်တယ်။မောင်မဲကျွန်တော်လက်ထပ်မှာ။ तू ယူဖို့ကျွန်တော်ဆုံးပြတ်ထားပြီလား။ငါမရော။ငါမရော။အဆက်စီ你那边来，慢点哦，我的 camera 有没？好个些。对哦，你来这路啊，白龙山的最高呢。哎呦，没有，我就拖开了喽。给，加油来拖。camera ready 呢 ？Ready, start.Thank you.
ว่าเนี่ยว่าจี้ลงเนี่ยไม่เห็นหรอกไม่หาหรอกเพชรว่าเพราะว่าบ่รู้ท้อเนี่ยล่ะมึงน้าบ่รู้ยันแต่ล่ะโหไม่อ่ะไม่มีบ่รู้ท้อเนี่ยหรอกไม่ท้อเนี่ยปองกาจ่ายไม่มีบลัยที่ได้ชื่อนี่อย่าดิอย่าพี่เจ้าสั่งว่าตายอ่ะบ่เสียทุกข์ดีกว่าบ่เสียทุกข์ตําหาทุกข์เอาแต่จะอยู่ขอมาวันนี้แกๆเปลี่ยนๆเว้ยเปลี่ยนๆเว้ยเสร็จนี่เลยดิอ่ะไอ้สเต้ Go, go! Come on, come on. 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 怎么住？啊，没有，我比他爷比他的瓜，我家里头不留路没？啊，家外家，我这爷没有，就那身边有路了。给，留，让路呀，家里忙不忙？这个，要路啊，你别忙，好，快点，就那路没，就那路没，哎，就那路没，没，留点，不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 
ready? Ready? 5, 4, 3, 2, 1. Action! 你听到的家了也，哭吧，猴子，哭心点啥的？俺们心点的，心心点的，这把么家境，路面也叫路家么，过年几年过这安宁个，对吧？现在这么特别，怎么看来呢？现在这么的地瓜地面，心么着？哎，老弟别打了嘛，过心点的了，我。咱们心点的，么家境，我给表了也，这哭嘛么好。表，这把多少么心累？这么多少了？我过心点的过。这么老过算了，么老不过，过心点路面还没听么老不过。哪家往这他妈？ 我给过新家的，嘿嘿嘿，老弟，我搬家的嘛，你没搞嘛？我搬的呀，有的，那到明天把山里，俺给山俺俺心里的，明天把山里，这都地没搞路吧？地没搞路吧？没地搞我，没搞我，明天把俺们山里，都给山都俺心里的，我，给过新家的，给我，他心里边的，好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 
ကွာဆွဲရုံပဲလို့ပြောရုံပဲလို့ဆိုရတယ်ဘယ်ကောင်လေးလက်မသိဘူးကွာမင်းတို့ဟုတ်လားမင်းကမျိုးကွာမပြစ်တော့လည်းမသိဘူးအဲ့တော့ချက်ကြည့်ကွာဘယ်ကောင်လေးခေါ်လာတာလဲကွာဆွဲရုံပဲလို့ပြောရုံပဲလို့ဆိုရတယ်ဘယ်ကောင်လေးခေါ်လာတာလဲကွာမင်းကမျိုးကွာမပြစ်တော့လည်းမသိဘူးကွာမင်းတို့ဟုတ်လားမင်းကမျိုးကွာမပြစ်တော့လည်းမသိဘူးကွာမင်းတို့ဟုတ်လားမင်းကမျိုးကွာမပြစ်တော့လည်းမသိဘူးကွာမင်းတ
ตายอ่ะตายอ่ะตายอ่ะตายเนาะมึงจองเนาะทําไมโอ้กวยတော့มั้ยตัดสิมาไทยทิ้งมาไทยโหเมน้าจีนเอาต้องมาเลยซะโหดต้องมาเดี๋ยวล่ะบลูมันเสียไม่ใช่หรอกเนี่ยฉันเอาได้แต่คาว่าไม่รู้เลยๆเดี๋ยวเจอตัวฉันต้องมาเสียหมอคุณน่ะเปล่าว่าโทรอ่ะไม่คันปาลูกล่ะโหปาล้ําบาล่ะฉันเลยไม่มีหรอกเนี่ย มินิเมียเตียวซองอะยันตนาเสียกองน่ะตู้จีบิ๊ดอืมจนตนาลาพี่แล้วมาหาพี่แล้วจนโทรไล่พี่อ่ะอ๋อมาหาพี่โทรแล้วตัวซะวินกันอ่ะเตียวซองนี่ล่ะตัวเตียวซองน่ะโหตะเกเทมพี่แล้วคันซานี่บัวเป็ดมาบ่ทะนาแกไปจีบ้องบ่เนี่ยแกบ่มาจ้องมาเลยนะตนาจะโทรพี่ มินิเมียเสร็จไม่ซูเลยเนาะมันซูบ่เปียดาซะพั่วอยู่เลยมินิเมียกูนี้กูนี่
ဘာမှမဝင်နဲ့ရတယ်ပြည်သူမှမရှိဘူး။ခင်ဗျာခင်ဗျာ။ဒါသမဲစားလို့ရအောင်ဗဇက်ကိုပတ်လေးစီရုံး။အော်။ရတာတော့နေပြီ။တော့ရတာ။လာလိုက်တော့ပျောက်သွားတယ်ဘယ်ရောက်သွားလဲ။သမဲစားပါလေ။သမဲအားလုံးပျောက်သွားပါလေ။ခေါ်လိုက်။ตายอ่ะหึมีจ่อซ้ําล่ะมีซ้ําโหอันนั้นอุเลคู่เป็นตะเพ็ดกันเปียงဟုတ်တယ်ตะมี้อ่ะตะเพ็ดโดตะเพ็ดเนี่ยมุ่งเนี่ยตัวซ้าล่ะแกจ้ะฮะนี่ลุ้นๆอ่ะเหรอชินพี่เหรออมลีตีโหบะก้าก็หล่นเลยบลูบะก้าก็หล่นน่ะแหงามีด่านี่มะเนี่ยชุติมาตั้วอลุลุอ่ะอศีพี่เนี่ยล้าหลุมีด่าเอ้ยดิอะกูงาตุ้ยเนี่ยมินนิมิเนี่ยตุ้ยอ่ะพี่เฮ้ยเป็นมินนิมิเลยมินนิมิไอ้น่ะจ่อซะเนี่ยดิฮะล่ะဟုတ်အဲ့နင်းမီးရအပြင်မှာအသားဖြူလာရင်စိတ်တော့မဖြူပါဘူးဟာနင်းလို့ပဲအသားညူတယ်ဒါမဲ့နော်သူကဗီဒီယိုယုံနေကြလို့ရှိရင်အသားကိုဖြူပွေးနေရပဲအဲ့ဒါငါတို့မီးတို့မှန်တို့သမားတွေမီးတို့မှန်တို့ကောင်းလို့သူကလှနေတာဒါဆိုသူကဒီမှာမလှဘူးပေါ့မလေးအရန်ကိုလှလှတာမှဟိုဘက်ကတော့လွန်လေဟာနေရမအောင်ကွာမင်းခုတွေ့ကျင်တဲ့အိန္ဒိယကျော်စင်းနဲ့ရရတော့ဟုတ်ကဲ့ဖိတာကျော်ပြီမအဖေမခေါ်တတ်လို့ပါအေးသူနဲ့ရဲ့တော့မင်းပတ်သက်ပူရမှာပေါ့နော်မရောဦးလေးရာကျွန်တော်တို့နေတော့ကဒီတိုင်းပဲဒီတက်ကိုတိုးတက်မလာအောင်မင်းတို့လောက်ကဟုတ်သေးပါဘူးကွာမျက်ပြူးပြောစကားအရာတော့မင်းတို့လောက်ကအာမခံချက်မရှိနိုင်မောက်သားရာဟာအဲ့တော့မင်းဗီဒီယိုလုတ်ကိုစွန့်လိုက်ကွာနော်သမီးတို့ဈေးမှာသမီးနဲ့ဈေးရောင်းဖို့မင်းစဉ်းစားဟာဦးလေးကလည်းမလုပ်ပါနဲ့ကျွန်တော်အဲ့ဒီလုတ်ဝါသနာမပါဘူးပြီးတော့ကျွန်တော်ရွေးချက်တွေမပြည့်သေးဘူးဦးလေးရဲ့ကျွန်တော်ရွေးချက်တွေပြည့်တဲ့ချိန်ကျရင်ကိုလေးခိုင်းတာကျွန်တော်လုပ်ပါအောင်နော်လေမောင်သားရမင်းအမေကငါ့ကိုအတ်ထားတာနော်ဒီကလည်းဒါနဲ့ပဲကင်ပေါက်နေတာပဲသားမရလည်းပြောမနေပါနဲ့တော့အဖေသားရစိတ်ချမ်းသာတဲ့အချိန်မှာသူ့ဝါသနာပါရဲ့လို့ပဲလုပ်ပါစေဩတမီးရဒီသားရဗီဒီယိုမင်းသားဖြစ်လိမ့်အောင်မယ်လို့များထင်းနေလို့လားဒါတော့ဘယ်ပြောလို့ရမလဲအဖေသူ့ရဲ့အကြောင်းကံတရားပါလားသူဖြစ်လာမှာပေါ့ဟုတ်ကဲ့ဦးလေးကပြောလို့မရဘူးကျွန်တော်မင်းသားဖြစ်ရင်ညာစင်းကိုနေရာနေရာခန့်မယ်ကျန်နေရခံပါလေမင်းမီးနေရလားမဟုတ်ဘူးမင်းကိုငါရဲ့မိတ်ကဆရာမကြီးခံဟာမင်းကလေခံမခံမင်းမီးခံမှာပေါ့ဟဲ့မိတ်ကဆရာမမလို့ချင်ပါဘူးအောင်မလေးငါသမီးတာမင်းမျက်နှာကိုမိတ်ကလိမ့်ပေးလို့ရတော့လေမင်းသားဖြစ်မှာမဟုတ်ဘူးနှက်ကတော့ပဲဖြစ်မှာနှက်ကတော့ပဲဖြစ်မှာချစ်လိုက်ကြတယ်ဘဲဟောလည်းမသိဘူးဝေးကိုထွက်ပြေးသွားဝေးကိုထွက်ပြေးသွားမင်းချစ်လိုက်ပြတယ်ဝေးကိုထွက်ပြေးသွားတယ်ခုနကပြန်ကုန်ပြီပဲကဲချစ်လိုက်ပြလေဘယ်နဲ့ချစ်လိုက်ပြလေမင်းလည်းပေါ်ဟောပြတာနီးမင်းသမောင်းမင်းကခွန်မကြဘူးမကြမ်းနဲ့ဘာပုံကြီးတလောက်တော့ငြင်းနေရမင်းကြီးသားမသိဘူးဩဦးဝဲပုံလားကွာဘယ်လောက်ပြေးခဲ့900ကျော်ပြေးခဲ့တာအခုမှထွက်တာလေဒီမှာလေဟောခွန်ကဆက်လာဆောင်ရကအကောင်းသား၃ပုံတော့ပါတယ်အဲ့ဒါမင်းမင်းတွေ့ရင်ဒီနေရာလေးမှာသူ့ကိုလက်မကလေးထိုးတယ်။ခမလေးမင်းကွာအရင်ကြီးကလည်းကြီးလိုက်တာ။ဒါတော့ဆိုရင်လေဦးဝဲကပြက်ကလေးအလကားပေးပြီးတဲ့ပြင်ကိုလေ။ဒီမှာလက်မကကြိတ်ကြိတ်ကြိတ်အဲ့လိုထိုးပေးလိုက်ပြီ။ဒါကိုပြန်ပြတဲ့မင်းမင်းနဲ့ရင်းနေရဦး။ကျွန်တော်ကံမကောင်းဘူး။အခုချိန်လေးကိုမင်းမင်းနဲ့ရင်းနေဖို့ခွင့်လန်းလို့မပါဘူး။ဒီကွာမင်းကံဦးကဟာဟေ့မင်းကံမဆိုးတော့ဘူးကံကောင်းပြီ။ငါအဲ့ဒါလာပြောတာကံကောင်းပြီမင်းသိရလား။ဟဲ့လက်လက်ဖိတ်တိုင်ကွာမလား။ဒီနေ့ဟိခင်ဗျာညတာပိုင်းလိုက်လက်ဖိတ်တော့ရတယ်ကျွန်တော်ဘာလို့ရှောက်ပြောမှုလဲ။ဟာမဟုတ်ပါဘူးကွာ။ငါအဲ့ညာတာပါတီနဲ့လက်ပြေးတောက်တဲ့ထဲမှာငါမပါဘူး။ငါကမင်းကိုညီကိုလိုခင်လိုတန်ရောစင်ရှိလို့လာပြောတာ။တကယ်လို့တကယ်ဒီမှာငါတို့ဆက်ခွဲဦးဝဲနဲ့နေကိုနှစ်ကထွက်ရမယ်အဲ့ဒါမင်းသိပြီ။ဟာကျွန်တော်မလဲမဟုတ်လား။မင်းပါဖို့မပါဘူးဆိုတာမင်းခုနပြောတဲ့စကားပေါ်မှာမူကြည့်တယ်ဗျာ။ကျွန်တော်ဆိုတော့ဘာပြောမင်းလို့လဲ။ဟာလက်ပြေးညာတောက်တယ်ဆိုတာလေ။အဲ့ညာတောက်တဲ့ထဲမှာငါမပါဘူး။ငါကမှန်တာပြောပြီးတောက်တယ်။ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်မလုပ်ပြရမယ်ပါဖို့အဓိကပဲကျွန်တော်မလုပ်ရဘူးမင်းပါဖို့ကဆရာချစ်ပေါ်မှာမူတည်တယ်ကွာအဲ့တော့ဆရာချစ်ကိုပြောဖို့ဆိုတာကလည်းငါအားမရှိဘူးအဲ့တော့လက်ဖေးရေတောက်ပြီးတော့အားရှိသွားတဲ့အခါကျတော့မင်းပါဖို့အတွက်ကိုငါဆရာချစ်ကိုအားကျုံးမှန်တက်နဲ့ပြောပြမယ်ကွာဟုတ်ပြီဒါဆိုတဖေးတိုက်မယ်ဟုတ်ပြီရမတော်ကြီးကြီးကမင်းကတော်တော်ဆိုးတဲ့ကောင်ကွာတိုက်ကိုတော့ဒါတိုက်မလာဘူးအခုမင်းကငှက်ရှိကိုရောက်ချလာတော်တော်ဆိုးတယ်မရှိရလို့အဲ့ဒီကျွန်တော်ဆင်နေထုတ်သွားပြီ။အဆင်ပြေလိုက်အောင်။အေးအခုငါတို့နေထွက်ရိုက်ရမှာကင်မရာကနှစ်ဆိုင်ရိုက်ရမှာပြီးတော့ငါကန်ပန်းပြီးရိုက်ရမှာ
ဲဟဲ့မင်းနောက်ကဦးကြောင်ကြောင်ကဲပါလေတော့မင်းခေါမလာခဲ့နေတော့မရှိရဲဆိုမဆာကင်မမင်းလို့လားကြားလားဘောချွန်တော့ကကဲပါလေအကုန်ကျွမ်းကျင်စင်ခါးစီးနောက်ကောင်လေဦးကြောင်ကြောင်လေဟုတ်ပြီဥစ္စာကနေထွက်ရမယ်ဆိုတော့အားကောင်းတာရေကောင်းပါခေါမလာအစီအာထားခဲ့ပြီးရောဟုတ်တော့မလို့ကြိုက်ကွင်းပေါ်မှာလည်းဒီကောင်ပါလာရင်ပြဿနာခဏခဏတက်မှာပဲမထားခဲ့နဲ့လေထားခဲ့လို့မဖြစ်ဘူးအာစီဟိုအာစီကကျွန်တော်အတွက်စီရင်နေထုတ်ထားပြီးပြီဆိုထုတ်ပြီမကျွန်တော်ตายာကြီးအောင်ပြောပြီးပြီဟုတ်ကဲ့ဥကောက်ကအိမ်နာကျော်စင်းနဲ့နေကိုနှစ်ကားထွက်ရမှာဆိုတော့ဒီကောင်ကြီးကဝဲနေตาနေတာဗျာဟုတ်ကြပါစီဟိုမလက်ကလေကျွန်တော်ဝမ်းလာလို့လေသူ့လက်ဖိတ်ငါးခွဲပေါင်းထားလို့နှစ်ချက်လန်နဲ့နှစ်လက်ကျွန်တော်တွေးပြီးကျွန်တော်ပြောပါမယ်ဟုတ်လားအဲ့ဒါကြောင့်မင်းကိုမခေါ်နေတာအစီကောင်းဆိုလည်းအဲ့လိုမလုပ်ပါနဲ့ဒီကောင်အကောင်းဆန်းကွာဘာလဲကောင်းဆန်းအမင်းအတိုင်းခေါ်တာဟာကျောင်းရဲ့ဘာသာလေးကျောင်းတရားမျိုးအသိကျော်ကောအေးအောင်အေးအောင်တားရမင်းကငါပြောထားတယ်အဲ့ဒီစကားကိုဆရာတိုင်းမပြောနဲ့လို့အဲ့ဒီစကားငါတယောက်တည်းကပဲပြောဟောဒီတားရဆိုတဲ့ငါတပည့်ကောင်းလေးဟာအင်္ဒရာကျော်စင်ကိုချစ်တယ်သူ့ရဲ့အမှုပညာကိုတန်ဖိုးထားတယ်သူ့ရဲ့စိတ်ရင်းစေတနာမှန်တယ်ဆိုရင်တစ်ချိန်ချိန်တစ်နေ့နေမှာမင်းပြောသလိုဖြစ်ချင်ဖြစ်သွားမှာပေါ့ဗျာလိုက်တကွာမင်းလည်းအစီအစီရည်ရည်ပြောနေတယ်ဟုတ်တယ်နော်အာဒီမိုးပြုံကြီးမြေကြီးထဲဝင်သွားမယ်မြေကြီးကကောင်းရုံပေါ်လာပြန်တက်သွားတယ်ကျွန်တော်တို့ဆက်ဖွဲ့အစီအစဉ်လူလန်းစားနေချွေပုံပေါ်မှာနေရဲမင်းသမီးမင်းဆက်ဖို့ဆိုတာအဝယ်ကြီးနော်ထုံးတယ်မရှိဒီလိုဆိုရင်မင်းငါလောက်မလားဟာအာဒီဟင်အာဒီကကျွန်တော်စိတ်ခေါ်လားခေါ်တယ်ရာဟာအာဒီကစိတ်ခေါ်လို့ကျွန်တော်တိတ်မောနေတောင်းဟာဒီကောင်ကြောက်နေရပါလားဟာမကြောက်နဲ့လေအာဒီစဉ်းစားကြည့်နော်အာဒီတစ်ပတ်သာယာနဲ့မင်းသမီးအင်ဒရာကျော်တယ်နဲ့သမီးသားဖြစ်ဖို့ဆိုအသာထားကျောင်းတော့ရင်းနေနေဟိဟာပြင်တော့မှာကျောင်းတက်ကအရှုံးပေးလိုက်ဘလောက်လောင်းဟင်ဟာလောင်းမယ်ကွာဘလောက်လောင်းလဲဟာငါအိမ်တိုင်းမှာချုပ်နေငါမင်းကမတိုက်သေးပေါ့ဒီလောင်းနေဟာသွားတော့ကွာကဲပါတူပါကဲသာယာရေးဒီဘက်ကအခြေအနေမင်းကြားတယ်နော်မင်းဘက်ကအခြေအနေဟောအားစီးရှိနေမှာကျွန်တော်လိုက်ရမယ်ဆိုရင်တော့ကျွန်တော်ကတာဟာဒါလို့ဆိုရင်မင်းဘက်ကငါလောင်းပြီကွာဆက်လို့ချစ်ဝိတ်တော်အမလီလိုက်တာဆက်ပြရအောင်မင်းမီးရောရှိဟောမလေးပြေတော့မလို့လေပြင်းရှင်နေတယ်ဟောရပါဘူးဟောမင်းမီးရလာတယ်ကဲသူဝဲရေအဲ့တော့သူဝဲရေတွေ့နေလို့လေလာကြမှာမဖြစ်အဲ့ဒါမှစနားဆောင်ခိုင်းထားလိုက်ပါအောင်ဘယ်မှာစနားဆောင်ဟုတ်ကဲ့ကျက်ထားဟောဟုတ်ကဲ့။အဲ့ဖြစ်ကြမှာနော်။ဟုတ်ကဲ့။အချာကြီးပြန်ပြစ်လာ။ဘုံမတော့ဘူး။ဟဲ့။ဘုကုံလေးကအဲ့ကမှအဲ့ထောင်ထင်ရဟုတ်ဘူး။ဘုကုံကမသား။ဟော။ဟုတ်ကဲ့လေ။ဟင်။အားဦးလေး။ဒီကမှငါ့ကိုဦးလေးလိုခေါ်ပြောင်းမှမရှိဘူး။ဘာဖြစ်ကလေး။ဟုတ်ကဲ့။ကျွန်တော်တို့ရဲ့လူလူက။အာဒီယိုလေး။ဒီလိုလူကြီးနဲ့တော့ကြံနေခုဒီလိုလာလေ။ဟုတ်တာ။ Yes, so is it? ဟာသမီးရေ character ပြောတယ်။သမီးကို character ကြီးကဝတ်စားစင်းနေပြီတဲ့။အဲ့ဒါအခုထွက်မဲ့နေရာကရာသီဥတုကလည်းစောင်းဆိုတော့အဲ lighting မကြိုက်တဲ့အယောင်ကြီးယူလာခဲ့ပါနဲ့တဲ့။အဲ့ဒါသမီးကိုပထမတော့ဖုန်းဆက်ပြီးပြောလို့ပဲ။အဲ့ဒါခီးကြုံတာနဲ့သမီးကိုတခါတည်းဝင်ပြောလိုက်တာသမီးရေ။တော်ရရောဦးချေခုလာပြောလို့။သမီးအခုပဲ net ဝင်စောင်းဝင်တော့မှလေ။အခုတော့ဘုံကြေးကြုံပြီးတော့တတိပေးလိုက်တော့သမီးကဝန်စားရွေးရလွှဲသွားတာပေါ့ဟုတ်ကဲ့ဟဲ့ဒါကတန်းလိုက်ဟုတ်ကဲ့ဟဲ့ဒီကနေဖတ်မှာ35ရက်လောက်ကြာမှာနော်အေးကမိမကခုရတယ်ဒီဘောမင်းသမီးရဲ့အလုပ်သဘောရခဏခဏထွက်နေရတော့ဒါလေးညှိုးနေပါလေးတွေရောနေကားလားကြီးကောင်ကတော့ကျမ်းမာရင်သိမ့်ဆိုးလာပါဘူး။ငယ်ကောင်ကတော့တောင်းတောင်းမီပဲ။ဒီကောင်ဆော့လဲဆော့ဒီကျမ်းမာလေ။အင်းမင်းကျွန်တော်လှုပ်လေးလေးနည်းနည်းကြည့်ပြီးပြောလိုက်ပါဦး။ဟုတ်ပါမယ်။
နောက်မှာပဲရိုက်ခွင့်ကြမှာပဲသာအားရပါတယ်ပြောကြတော့နော်ဟုတ်ကဲ့သားရဲ့ဆရာမကြီးနောက်ကျလိုက်တာနောက်ကျတယ်ဗျာဆက်ဘွယ်ကနေတွေးနေလို့ဟုတ်လားအဲကျွန်တော်ရောက်တော့ကြပြီအဲကိုချေဆရာကိုချေတို့ဆက်ဘွယ်ကြီးဒီမှာပဲတည့်ရမှာနော်ဟုတ်ကဲ့ဟုတ်ကဲ့ကဲတခြားအားတွေဒီမှာပဲတည့်ကဲတို့ဆက်ဘွယ်ကြီးဒီမှာတည့်ပဲဟဲ့ဟိုကြီးနဲ့ကောအင်းမျိုးနေသားနေတော့လည်းမင်းစားတယ်ကျွန်တော်လည်းဆရာအဲ့ဒါလို့အဲ့ဆိုရင်အဝိစာတာလေရအဝိစာဘွားလေးမျိုးစကင်ထုတ်အင်းဒီကျောင်းအထုတ်လေးတုံးမှာရှင်းရှင်းတော့မရရတယ်ဆိုတော့အဲ့အထုတ်လေးပြောပါဦးဟုတ်ကဲ့ပါမှုဟုတ်ကဲ့ပါကျကင်ပါကမ်းပြီးတက်ရှိပါတယ်ကျကင်ကအပွင့်လေးလားအပွင့်မဟုတ်ကြောင်ဘူးပြောတယ်ဒါပြီးအုတ်ထုတ်လေးကရှင်းရှင်းကပါရတယ်ဒါကြာပါတော့ဟုတ်ကဲ့ပါဟဲ့ဟဲ့ဒီလိုတော့နင်ဖာတိလို့တော့ဟိုအလေးကလည်းကွဲနေတာကျွန်တော်ပြူစားနေရတာเออย่าไอ้อะไรอ่ะดันขึ้นมาไม่ได้หรอกเนาะอ๋อย่าได้อ๋อเนี่ยนอกกว่าตัวไหนดูเสียเฮ้ยตัวนี้ว่ะแต่เนี้ยนี่เฮ้ยไม่รู้ว่ะไอ้ใครไอ้มันน่ะมันน่ะถูกดิกูจุบไปเลยจ้ะเอ๊မင်းမျိုးလာပြောလေဝစားနေပါဘုခဏလေးဟိုလေးလေးကိုလေးပါတော့ဟဲ့နေပါဦးဟဲ့ဟဲ့ဟောကစ်တာထဲမှာအဲ့မှာအင်ဂျင်တွေအုပ်ထုတ်ထုတ်အောင်ပါဟဲ့ဟောဒီဦးလေးဟဲ့ဟောဒုက္ခပဲဟာလေးချက်ကြည့်ပါလားမမီရောဟောကလိုက်လားမမီရဲ့တစ္ဆာလာယူပါဘို့ယူလာလဲဟိုမှာတစ္ဆာဖွင့်ရှာခဲ့ပြီးရောပြီးဒီမှာထမင်းနေနဲ့ကြံကြားလိုက်တယ်ဆိုတော့အဲကောင်သူ့မတည်ခဲမှာဘူးသူ့ကသူစေနာရေးရည်စည်းကမ်းမလိုက်ပြီးတော့တင်းတယ်လားအမောရတော့ကမြောင်းလဲတာအဲဟိုဟောဟဲ့အဲဟောဟဲ့ကျေးဇူးရနော်ကျေးဇူးကဘယ်လိုပါဦးညာကျွန်တော်မှလေးရထားဝပြိဿနာဟိုဒီကခိုင်းတာရှိနေတယ်လေကျွန်တော်ကခိုင်းတာဘယ်သူမှမခိုင်းဘူးကျွန်တော်ပဲလုပ်ဘူးကျွန်တော်ဒီရှိတယ်မှာများရှိတယ်ဟုတ်ပြီဟုတ်ပြီကျေးဇူးရကျေးဇူးရဒီလိုပါပဲနေရောက်လာလို့ရှင်ဆက်ဖွဲ့သားရောအကုန်လုံးရုပ်ရှင်ဖွဲ့သားရအားလုံးကဒီကောင်မောင်နှမစုစုချင်းချာရဖြစ်ကုန်တာပဲအခုလောက်ကညာကျေးဇူးရနော်ဟောကျေးဇူးမတင်ပါနဲ့ကျေးဇူးတင်လာတဲ့ကျွန်တော်တို့လည်းတောင်းမရဘူး။ဟုတ်။ဟောတောင်း။ဟောတောင်းမှာပြောပါ။မလေးလက်မဲ့ဆိုးတာရဲ့ဖြစ်ခင်လေးကခုလာ။ဟဲ့။ဒါနဲ့ဟဲ့ဘယ်လိုရမှာလဲ။အဲနေရောမမီရဲ့ဟိုတဲတဲ့အိမ်မှာများရှိမှာမသိဘူး။ဒါကနီးမပင်ရရမှာလား။အားကြရရ။တော်လိုက်ပဲနော်။ကျွန်တော်တော့ကြရတယ်။ကျွန်တော်ကြံပြောလိုက်တာပေါ့မင်းသမီးရဲ့အားလားကြံမလို့ပါဘူးကျွန်တော်မင်းသမီးရဲ့ထားဝယ်ပရိသတ်ပါလို့ဆိုနေ။ဟဲ့ပြီးတော့ဗောပြီးတော့ဗောအဲ့တော့မင်းသမီးကကျွန်တော်ကိုလက်မှတ်ထိုးရတယ်တက်ခဲ့ပြီလက်တော်ပေးမှာတဲ့ပေးဦးပါတယ်ပြီးတော့ဗောတောင်ရစီအဲမင်းရှုံးပြီတို့နိုင်နေငါတို့ကိုအဝတ်ကြီးလိုက်တော့မင်းအိမ်တိုင်းလေးဖြတ်လိုက်တော့မင်းရှုံးပြီအော်အာရီဟမ်အဲ့ဒါသူတို့ဒီလောကရဲ့ထုံးတယ်လေဗျာမသိသေးဘူးလားဟာတဲ့နေနေရိုက်ပွင့်နေဝေးလို့ရှိရင်မင်းသားမင်းလေးပြည့်စုံကိုနော်တဲ့ဖွဲ့ကထမ်းမရတယ်တဲ့ဖွဲ့ကကိုညီပြီးဆယ်ပေးရတယ်ခက်မတဲ့မန်နေဂျာကဝင်ထားရတယ်အဲ့ဒါအဆင်မပြေဘူးဟမ်အဆင်တဲ့ဖွဲ့ကအိုးထုံးလေးတလုံးတစ်တာလေးလုံးယူပေးတယ်တလုံးကရှုံးတော့လားဟမ်ဟဲ့မသိဘူးမင်းရှုံးပြီတို့ကအဝကြွေးတော့ဒါပဲဟာအဆင်ကလေးအဆင်ကလေးဦးချောင်းကောင်နဲ့ပေါင်းပြီးတော့အကုန်လုံးဟိုဝက်ခင်စီတို့ပြစ်ဖို့တော်ပြီလားရေသွားချိုးတော့မယ်ဟာဟဲ့ဟဲ့ဟဲ့ဘာဖြစ်ဖြစ်တော့မင်းရှုံးပြီတို့အဝကြွေးဖို့မင်းစူးစမ်းထားလေကြောက်လေးနဲ့ဘာမှမခိုက်လုံးသေးဘူးကွာမင်းဘက်ကလည်းဆက်ပြီးစူးစမ်းဦးလေစူးစမ်းတော့စူးစမ်းတော့ဟာရှိတယ်ဒါပေမဲ့အစည်းလို့ကောင်းမှုတဲ့ကျွန်တော်စူးစမ်းတော့မဖြစ်ပြန်ဘူးအဲ့လိုလည်းမဟုတ်လေကွာမင်းမှသင်တာမြင့်တာလေးရှိတယ်ဆိုတော့ငါတို့ကသိပြီးသားနော်ဒီတိုင်းနဲ့မဆုံးဖြတ်တာလဲနော်ဒီဦးဝဲလေးစူးစမ်းတော့စူးစမ်းတာစူးစမ်း
ตัวเดียวก็คนเดียวก็ไม่ได้หรอกอ่ะอีกคนเดียวจะไปอะไรมีมีเรื่องเดียวแค่มาตัวนี่ดีกว่างานเล็กขอเจ้างานทำไม่ใช่หูกว่างานพอเลยมาเลยพอช่วยมาแล้วสิเดี๋ยวทำมาป่ะไม่ใช่เรื่องอะไรมันจะเบียดเส้นไปเลยเดี๋ยวผมดูมันเลยเนื้อสุดทุ่งจะได้มาเกวี้ยตัวมีอะไรได้จากที่ทุกที่ที่มันจะไปจะเล็บเดียวมาตัวไปเล็บบ้านนี่มาพอ พี่ภาษาอย่างไรมันก็พี่ไม่รู้ภาษาอะไรเด็กบางคนเนาะเด็กที่เออกล้ากันแล้วมาอ๋อไม่ยอมได้หรือเปล่าจำได้แต่บ่ยอมได้ตัวดูแล้วก็มาสแตนเมลเจ้าเฮ้ยจ้าบ้าดูอะไรเนี่ยดูใช่แหละดูเขาดิเอาไปดูไปยังไงได้เราช่วยแม่จะไปที่ไหนได้โอ้ยเจ้าจะรอเท่าไหร่พี่อะไรเนี่ยต้องช่วยอ๋อ ใช่เจนี่วีเอ้ยเอามาโมจันก็ได้ไม่ใช่ที่มีตัวมามีตั้งมาบ่เฮ็ดได้ใช่เจ้าว่าคุณชิบุเซ่เป็นอะไรวะมาเลยเนี่ยลูกเป็นอย่างฉันลีซ่าเป็นอย่างมาเลยเนี่ยไปได้การที่จะเล่นมาเลยจะข้ามมาไม่รู้ไม่รู้ตั้งใจอะไรเจ้าเนี่ยอะไรเนี่ย จะรู้ไหมว่าจะว่าอีตาเหรอ๋อไม่ว่าจะว่าอีตาเหรอเขาไม่ดีเลยเฮ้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 ยเฮ
มาเลยนะเนี่ยอ๋อยังก้องแล้วเลยจ้าเราต้องทำมาเลยอ่ะเตี๋ยวอะไรเลยมาเลยตั้งนานอยู่แล้วจ้าจุดนั้นงูเลยจ้าเราเอ็งไม่เจออู้ด้วยนะตั้งนานแล้วใช่ที่มาเราอันนี้เป็นยังไงเตี๋ยวทำอะไรเชียร์เราอาบีเอ๋ใช่ไหมจุดนั้นจุดนั้นจุดนั้นมาเลยเอ๋จุดนั้นมีกันใช่ไหมจ้าจุดนั้นอาบีเลยวะมีกันใช่มีกันอาบีเลยวะเว้ยตัวเสพเพื่ออะไรจ้าจุดนั้นไม่ได้ยังไงมาตัวมีกันอาบีเนี่ยไปดัดด่าละ ตาเปล่าเนี่ยนั่นไม่ปลุกเขาเลยเจ้าหน้าไม่ตายอ่ะตายอ่ะอีชุดเดียวเพื่ออะไรไปสรุปยี่นี่นี่นี่ไม่ให้เขาเลยอุ้ยเลยเขาว่าอย่างไรเขาเกี่ยวมาได้ยังไงอ่ะอุ้ยเลยทำไมนี่นั่นไม่เอาเบี้ยสมุขคนไรนะมีว่าจะมองเอตายอ่ะก็ตายอ่ะเย่ที่เขาตายอ่ะถ้าไม่อยากที่มาลาบิโรอุ้ยเขาเลยที่นี่เหรอเนี่ยนั่นนั่นนั่นเอ๊ะคุณมาไม่เอาอาชีพจ้างเลยเนี่ยแล้วพี่เอ๋ใครมาลงเลย ก็ต้องมีลูกน่ารู้ไหมกว่าตายแล้วเลยไม่ใช่เขาเลยอุ้ยเลยเขาไม่รู้ไหมแค่กันละอ๋อตัวมาชุมากกว่าไม่รู้นั่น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 นั่
ไม่เห็นแล้วอ่าเบี้ยละนอกมาเลยพี่รองยอมมาณีตรงอ่ะส่วนเลยวิดีโอก้าวก้าได้จี้ดาหมอกูไอ้อินทราจอเซนป่าได้ก้าวมายวยจี้ดาเปียโหโตอ่ะเลยพี่รอမျိုးยောက်ลาတော့เลยดิกูแยกแกะเนี่ยตูณีได้ไอ้มาส่วนเลยกูเบ้ๆมาส่วนเลยไอ้อินทราจอเซนบุญญาเบ้ๆมาส่วนเลยไอ้อินทราจอเซนบุญชิงๆมาส่วนเลยไอ้อินทราจอเซนบุญเนี่ยเจ็ดมาส่วนเลยไอ้อินทราจอเซนบุญเราต้องกงๆเปล่าเปียเค้าเยมาတော့มาดิไอ้อินทราจอเซนบุญนี่ก
ာဆက်တာ။ဩဒါတော့မမီရဲ့အမှုပညာကိုရိုးသားစွာနဲ့တံမိုးထားတာ။ဟဲ့ဒီမင်းရဲ့ဒီမှာလာပြီးမြန်လို့နေ။စင်လာပြန်ရင်သာရှိရင်မလုပ်ဘူးနော်။ဟိုဟိုဟိုငါတော့တာယာကြီးเจ้าကိုပြောနေတာကွာ။တာယာ။အေးဟုတ်တာယာသူတို့တာယာသူတို့ပြောအောင်မယ်။မမီဦးဝဲကျွန်တော်ဆက်ဖို့အရင်လုံးမတတ်တော့ဘူး။ဟင်นี่เสบมันตั้นแล้วมัมมี่อ่ะอารมณ์ลุลุเกเรဆိုပြီးတံမိုးထားနေတာဘယ်လိုဖြစ်တာလဲဆိုရင်ဟုတ်အဲ့ဒါကိုပြောတာမဟုတ်ဘူးဟိုဒီကောင်ခေါ်လာရဟိုตายาဆိုရဲ့កောင်လေအဲ့ကောင်စိတ်စိတ်မမှန်ဘူးတော့ကျွန်တော်စုံစမ်းရတော့တော့တော့ဘယ်လိုလဲမရတာဟုတ်လားဒီစကားပြောနေရတော့ချီချင်းခံလေးပါပဲဟုတ်ရဲ့ဟာဘာလဲမัมမี่อ่ะကျွန်တော်ပြောတာမယုံဘူးလားမယုံလို့ရှိရင်ตายาအိမ်ခန်းထဲကိုသွားကြည့်နော်ဒီကောင်အခန်းထဲမှာလေတခန်းလုံးအင်္ဂလာကြောင်းပုံလေးကတ်တာကခန်းလုံးပြည့်ပဲနော်နောက်ဆုံးလေကတ်เสียမှရှိတော့သူ့နှစ်ဘူးတော်ကတ်မှတက်ဖြစ်ကောင်မ
没俺讲把你叫表娘来过，他说嘛喽，俺表阿妈，他阿妈来过没？他阿妈来，阿妈来。我他妈个没得过嘛，来一个来。哎呀，不讲，老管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 ，这你讲不嘛？你留的嘛？看啥去嘛？是，没呀，这点点这长长的，没得那么就晓得家里大呗。收麻片嘞，收地麻地嘞，地收地老新的老。不，他这个就喏啊，收没有啊？这地呗呀。啊，收那地呢？没种多嘛？搞嘛不？这边爸爸爸呀嘞，给了什么？我那收呢？就喏，收了没有？我种那地呢？收那是今年收的嘛？啊，那地呢？种那地呢？得钱。啊，哎，俺也弄到一地钱，俺得钱嘞，没有问题。没有问题，没事吧？哥。阿弟，阿拉没地买了，小表呢？不要没水了嘛嘞！阿拉招牌一挂，没水了，没地买了。农历年水了没挂？哪不来买了小表呢？没来把哪来了？昨天那个咱这都话说的，没来，有的我们伢们嘛干的，我操！没来。昨天那年没有问干挂，招牌也没有问说哪来了，哪来了？反正哪不来了嘞。俺搞嘛，我出来屋里，是，你就没得弄了，今朝都要把人家的出去了，这不老黑嘞，是，哎呦，哎呦，大大大呀，没得领地的了，啊，你搞伢嘞，我是搞伢嘞，是什么做的了，伢嘞，是俺爹嘞，伢是搞收的伢，这不老近嘞，好瓜的瓜，好瓜的苏麻瓜，没那么的，你搞收的伢，你话这伢嘞咋的瓜，你看大爷，没得领收的伢嘞，说老为什么，你欠的嘛的。人家没五十的，没路上没人的呀，看咱这里不下呀，都是。哎呦，哦，好嘛嘞，老板呀。好嘛嘞，我没那么嘞，没得话。哪头嘛，哦，没嘞。没把背来怎么？没背来怎么？哎呦，哎呦，喏，大爷，喏，没，喏，刚刚了，喏，到家俺路上捏错了，人家给那外头。啊，没穿嘞，对了，就你这点才华。想家呀，姐妹。
没有啊我们我们叫我找你我不能老板把钱问你的地都地里也麻利我把钱的不被洗礼报告，对了嘛了，大家也说的，哎，不露你了呀？啊，不露你了嘛了，哇，那有的快速的快速，就一个，没呀，再就要没呀，再就了，巧的，完了，光了，大家哎，没呀，这首木提高你啊，再的再快速当最高木的，直接特别看啥路要，那都不露边上，那都，露啥呢？露啥？露啥？没呀，露啥？大家露什么？哇，没呀嘞？毛病别的。啊，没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 ，对的，咱俩没地方藏的没啦，这些大家都那么听不进啦，都是来这当的呀哩，群里哟，啥啥里哟，都现在有出路的路费哩，这些表了吧，说说看啥嘞，没地方藏的路我没压着吧，五百，这些多少呗，嗯，藏大呀，面对保住，看着嘛，哟。大家这边来，今天路这边不包了。都不行了，没有啥家伙。啊，对。给大家表达嘛，我这里要唱歌嘛，前面来到过片面里头了，这里有月饼出来。哦，过木耶，过木对月饼地出来不好嘛咯。所以呢呀，看啥节气的，如果月饼地出来偏嘛不。那所以好的看点嘛，五月耶，妈咪耶，那要开始的。妈咪啦，不会啦，这不要紧。妈咪耶，妈咪啊，这弄米饭有没有啥？这弄米饭有，这弄啊有点离家远嘛的。包皮，多少包包皮？没皮筋的穿那我都皮子皮嘛，都皮筋的穿那我连皮子皮也没弄。啊？娃娃的嘛，娃娃的。哦，没弄娃的，听我这话呢，看什么？看什么？好大力！嘿嘿。妈咪呀，咱这是嘛？哎呦，啦嘿！哎呦，狗那没闹得家没外边，没啥那地呀的嘛。妈咪就咋不？怎么的了？也不。哈，啊啊啊！那是我不能，妈咪我不能。狗，没，啊，妈侬，别这嘛。啊，闹到大家外边来没吧？小小，妈咪呀，妈咪，我大家一样的，地台我回来台我啊，都回来一年一年回来啊。啊那，妈咪。我那行李要弄不下去嘛，妈咪啊！好吧，那妈咪找我查。妈咪就在外面哩，喏。妈咪呀，咱这起码一表啦，嘿。妈咪老了嘞，妈咪老就那么苦。一边伢累着，他都对起嘛这尼个啦，一包咱嘛尼路呀去。妈咪呀，妈咪这么包，咱那嘛一表啦，这边还压位，这边伢一表位，最强的。妈咪多没呢？多没啊！咋咋地地地多多多长大？我可别帮着。好，哎，你干嘛来着？我们在家里干的，哎，不是搞金毛，不是那个。你要来叫你？对啊，我来了没了？好，我来了没？来来来，来来。现在我们
刚刚我把眉毛吐，眉毛吐，没吐那个，再吐哎，用你。那边的爹拿回来。看啥？你妈知道别不个了，好吗？看的，隔壁那边做啥活都不一样。没离毛我咋咋把我他妈我咋的咋的就不开呀？妈妈就生意人了噻。爹，爸爸说，我来这边喽。阿米。哦，谢谢啊。我看。没离，都不一看来着，哎，还记得呢，咋的？咋的跑不掉？哎，老王呢？没有变着。咋了？他咋的？俺哪里的？俺哪里的？妈妈，爷爷。妈妈吃的，妈妈的，妈妈在吃的。他老皮皮上呢，没嘛悄悄的呀，是家伙来的了吗？弟弟要被吸了呢。我是哪一家的？哎呀，谁欠他了？妈个，明年七分空的，我刚开业，第一位没押金，多大拿呗？你老牛，我在哪杀他去？不如你在哪招去？阿库，老家来不要苦，这家来乖呗。哥，阿爷哪路表嘞？搞嘛路八十岁光摘不来吧啦？这么高明性？八弟弟，是啊，阿库有黑数了，哥哥你看嘛来？哥哥，别。你爱看哪题？你有拉锁吧？你跑遍了都路，你不如底下死嘛！对了嘛，阿七哥，七米多的屁股，就容易的。七米的，阿就容易弄了挂皮来着。我刘南腿，你给啥？把那皮拉啥交去？没么高速了，都伢爱闹，不都忙皮子，天子你都听了呀？妈，你不要，快别进来，所以呢，毛都包哎。你今年忙的那个，一点不要了。没今年没弄呢，我挂线没。挂了弄我挂线没被呢。可以嘛，送了嘛也没吃呢。挂把我送了嘛嘞，给我吃了有他啥嘞？他说需要家人。需要来可以啊，吃他呗嘞。年终的代价没弄死，姨妈。哦啦，谁谁跑到大大大的路下头了？谁谁还追车他？妹妹谁查？等你你有干嘛亲家嘛？新官不来么骗你？毛毛我也吃的。我爸为骗你才进了赌当过他嘞。赌爸为弟弟进了吃的，毛为进了来吃嘛？赌有我进了送点他为他。我妈呀！我妈呀！小心！Woo!
ကျောင်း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 
没没有，都没有吧？老板，是吧？我们今天那几年，我们没有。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 你看刚刚的妈妈也在变腰嘛，那变腰嘛了，腰腰，老板，老板变腰嘛，老板，没打到这个哪里了？对吧？不是别的，我考虑的话，再找抓就能了。啊，这刚才一晚了，哎，你看湖南美女一直在那边，还有某帮人搬来了，走了。对对，那现在的某某的小哥，小哥，你那边谁来？现在是那方面来的？哎，啊，那方面是你讲啊，那时候我们阿龙做单的呀，阿龙唱歌的呀，阿龙唱歌的呀，唱歌的阿龙也没有呢。我的季节路啊，季节小哥的，没有没有没有，没有几亩地的，喏，哈哈，那时候那个那苏帮没那个非洲部门来的，看见了？对吧？没有的，没有的，把小彪的，我那刚刚管面对嘛，对了，你们公民那边爸爸的，谁谁有？一管外的管呢？啊，你知道那上背的？是啦，大爷，没有那上背的呢。那别的刚好那上背的，我不要，那我不，你不用背的，知道那上背的吗？没有，没小米，来，没小米，我们对了，没那米啊，都不买二米，不会赔了，大家来淘米他的，来了，没小米，一个三比二瓦的，哦，不要，没标的哩，大家有的没那米啊，标价也当见到小马为主，啊不标价也当不高，都不买低下吧，不来的，没二奶奶出钱了，没买来赔钱了。你不上班，你要到我这里去，你要打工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 。哎，不是，高兴的说，别那么的，你要打工，你上来干的管，你要打工，你要打工，你要打工。这个子，啊，兄弟哪里来钱嘛？我没有这慢慢的收入呢，怕你呀了，来管。好大呗，哇，大爷嘞，今年兄弟哪里来？没有把别人忙你了嘞。哎，我表表你什么？没留你留的，哈哈哈。没没你不听呢，地老家的我要人没多，我们老无所，比如没伢的开发区里，我都爱看你了呗哈。好的嘞，我没伢的不上你，我讲那边一带毛利区呢，老伢的我说，没有过没伢把别人我伢留下边的。没那边那上边的，我没那边边上那上边的呢，啊，我也没去过，我见到没去的嘞，不上那套没去的，啊，别想么子呀。给给，阿拉做嘞，阿拉我不会拿你的，没湖北不会嘛，开发到老远。给白了，你不是你的白了都养的呢？就那明天就耽误你的必须背人啊！哎，今天俺都不会，我不敢修理嘛，你讲哪话来话？都不会嘛，路线白了的。俺都表来的，就那都不会，专门养你的，俺都路线没把握，俺都就那表来的。俺那今天就真的问没人来的，俺让侬养嘛来的。妈的！哎，俺路线没修路表来的话，你把路线记了？哦，没有，不是路线记嘛的。这路线弄没的？啊，这办不啦？大爷，别用，别用，别用。没有阿婆的嘛，馒头、米粥喏，都讲出来，比如你偷啊，没有，没找到他哩，家里酒往哪呢？家里白往哪呢？怎么漏呢？还是搞不对嘛？就那家里养的，是啦，家里养的，就那没法来喂公养的，是啦，阿叔，阿叔昆明的，就那抓不养的，就那没那米粥嘛，没啥活计嘛。这话没有来喂粥那个是，哎，挂挂。没有不开的，别低了，我跟你说。嘿嘿，还是咱们有钱。
刚刚就交的钱，爱情的话就一个人的事，现在都不需要多少钱了。没骗你，让我没骗你。爹，你俺老婆嘛，在在在邻居家了嘛，嗯？就知道我们穷苦的钱呗，算了。爱给少，都想又狠。没有，你生的心上肉，好嘞。看，你哪会在里面多嘛多嘛了？哎呦，你看露天的没住边，没哪来住的嘞。怎么样，吴少？那个是。奇怪，啊，不给，放这里，没有哪来吧？酒店哪里？啊，帮我带，帮我干下去，没有带点毛出来的。啊，不给，没有哪有？没那个露天的要露的出来的，还是走路哪啦？啊，没那个地方，我没带过来，也是路上哪家叫没叫？就那没进门了，对吧？就那等于的。啊，做七八年了，啊，来了就出来，啊，过嘛太危险了，啊，过太危险别偷了啊，就我你们那会儿吧，不给，这咱现在太阳这么毒，你先掉进来，来，对，你先掉下来，好，好啊，哈，毛里掉的，掉的，今天我们偷，我们偷嘛，好的，行，你偷嘛，是不是？好的，这把我搞，正常没人管，我做留这把子。这种啊，好兄弟嘛，杀破了明白了吧？我爱拉的了不？我这种啊，我出外地来看没起来呢，这种生活我可能稳了。不管，这帮人啊，哥，都见着了，都让我不管，该住的该家的该拿的啊。现在不，这种住大兵都管嘛。这种啊，我过多少年了，那么一笔钱的，底下退役那时候，那么一笔钱的，最多好几万了。这种住大兵都管嘛。啊啊，对，差不多。不一样啊，老多啊，你看天气，没啊，你看，哇，背脊哦，这么冰凉，背脊在烧，哪来的？好的，什么用品？我那边拍的那个女的，是的，哈哈，这种用当然在干了，不过我这没在了，知道吗？阳光哪来的？叫你啊，我都不在了，这个没在了，啥来的？哦，你在的，对吧？对，你在那聊的呢，你就不说了。我帮助你，我那个老母亲买了，真的，伢子，这是过，这是过，啊，都上来了，上来了，喏。大爷，我那阵弄兄弟，那上面白小光的呀，都晚上没有美女的。啊，我叫美女。好的。我跟你妈说，今天咱俩别玩了，下了。啥子东西？那我在家里面有规矩。你也听见了的。哎，怎么玩的？我这边不是怎么回来呀？嗯，大爷回来了。好的。哦，咱们回来了，大爷，俺俩还在上工呢不？我倒没见。哦，项目没办，这老谁呢？项目确实。嘿嘿嘿，工资也挨那个的，这个就一个，这没得点把啥用的表。把我啥的？这把啥没来喽？没没接那几台水果。接那几台水果，有那喽，没啥样子呢。来，他嘞。哎呀，太快了，老贾！对不
ကျွန်တော်ကလည်းဝင်လာတာကင်မရာမင်းရှိသလိုလားနင်းလိုက်ကျွန်တော်အဲ့လိုလေးမကြည့်ရပါဘူးအေးအဲ့ဒါချင်းကကြားဘူးလားတန်းကောင်းတာလို့ပြောလောက်ပါဘူးကျွန်တော်လုပ်ပြသွားမှာပါလေလူလေးနေရာကြီးလားဟုတ်ဘယ်လောက်နဲ့ကျင်းနေလဲဆက်ရှင်မလဲဒီထက်တိုးတာကျင်းစားမှာပေါ့ဘယ်လောက်မှပြည့်နေလဲဟုတ်ကျွန်တော်ပြောရပြတည်ဦးနေတာကျွန်တော်ကျွန်တော်နေလို့ ကျွန်တော်ကြွရတယ်ဗျာဒီလိုနေတာကျွန်တော်ကျွန်တော်နေမှာရဲ့ဝယ်ရမ်းရမ်းကြိုက်တာအဲကျွန်တော်ကြွားနေပြီးတော့မြို့တက်လာတာလည်းသူ့လိုမျိုးရင်းနဲ့ဟိုရင်းနေကျင်တယ်ဝယ်ဦးတယ်မြင်နေတယ်အခုလည်းမြင်နေကိုရမယ်ကျွန်တော်လိုမှမတင်တော့သူ့လိုမျိုးရင်းနေကိုရအောင်ရမ်းဝမ်းလာတယ်လို့ဘယ်လိုမျိုးပြောတာနားပါတယ်ရင်းရတယ်အဲ့လိုရင်းနေဒီကြောင်းလာရဲ့ဒီအားသေးရဲ့ဒိတ်တက်နေရှိတယ်ဘယ်
哦，高明啊，都没有表啊嘛，看你的心里。没把表情的出来，我妈咪记得不？妈咪记得不？你说怎么的？再不会说了，还没要来人。都讲等都说两面都不想别家，再上回来了都这样没修，再不想去现在没接了。今天我叫俺妈咪阿公对比的，没拿几把了。那咱都是妈咪对嘛不？妈咪有表的，咱们都去见菜嘛喏。哦。喂，我们跑哪里？跑哪？没看到。干啥？拉菜。累。你也没看啊？明明也没呀，人家嘛你好看，喏。那我明明也边下见了来看着喽。人家当地的个米了，人家就说没有所以呢，所以呢，人家比我嘞。阿拉就是这样，喏。那这项目，假如杨文耀的也看着喽，将来想参与啥么，喏。不去？你呀。那现在嘛，知道吧？自己话约他微信嘞，八八六八的，啥工作工？也吧，这钱。没，你看我们刚刚也没了。是啊，就我们也有的看，是啊，是啊，也的。我也没了，表吧，没干啥了，也吧。啊，啊，别表。呀。没，你俩没有八八六八抽兵了，喏。好嘞，好嘞，好嘞。哎呀，干嘞。哎，大爷，没有拿手来干活，拿过手来。哎，交一路，包一路，没路没呀，哎，没背了，我背下来。มีเลยเว้ยมีเลยเว้ยเว้ยดีอ่ะล่ะมามีหน้ามาชี้เลยมาเสียแล้วหน้ามาชี้เลยเนาะตะมีเลยดีอ่ะล่ะอะดิมีเลยอ่ะดีอ่ะล่ะดีอ่ะมีดีอ่ะพี่ตัวบ่ดีอ่ะตะมีดิก้องย่าอ่ะล่ะตะมีมะเลมามีปูเลยอ่ะกูน่ะเมียคุณอ่ะดิมามีพี่จี้ดอกมะจี้เยอะตะมีเลยมาตะกูพี่ตัวมามีเยอะจูมามามีเยอะจูมาอูตรีก้องย่าอ่ะเนาะตะมีเลยก้องย่าอ่ะ
ဟုတ်တယ်ဟာဘလို့ဘာဖြစ်သွားလဲဘလို့ပြရမှာလဲမင်းသမီးရယ်ဆရာဝင်ခဲ့လို့ပေါ့ကံကောင်းလို့စက်တင်မီရလည်းတော့ပြစ်သွားလိမ့်မယ်ကျွန်တော်တို့မထင်လိုက်ဘူးအဲမင်းသမီးရတဲတယ်မှာမီးလန့်ပြီးရင်းနေလို့မှာဘာလို့မှမသိရသေးမှာဒါတော့လက်ကနေတော့ဝင်သွားပြီးမင်းသမီးကိုစွန့်စားခဲ့တာလို့သာပဲအဲတော့မင်းသမီးကကျန်းသာရရတာအဲ့ဒါခက်တာပေါ့ မင်းတို့မှလည်းကြားတယ်လူကလည်းပို့လို့ဒုက္ခဖြစ်ကုန်တာပေါ့ဒါအတက်ရနေဆိုးရရဲကွာတော်သေးတာမင်းကြီးဘာလို့ဖြစ်တာဟင်းတန်ရအောင်ဘာဖြစ်သွားလဲတိတ်လည်းစိတ်ပူနေတယ်မင်းကြီးတာရအောင်ဆက်ချိုးလို့ပဲဒီကနေ့ပို့နေတယ်ကဲမင်းသမီးခုနကဖြစ်တဲ့ဖြစ်ပြန်ကမင်းကြီးရဲ့ရအောင်စိတ်တုံးနေတာအဲ့တော့ဆရာတို့ဒီဆက်တင်ကိုဒီမှာမရိုက်တော့ဘူးဘယ်နဲ့ပြန်လဲဆရာတို့တစ်ခွက်လုံ
ตายยามีนามแกมีเลมีก็มีหลอกตะคาได้ตีไหนอ่าเสียเจ็ดก็เลยเมนมีก็ไปปู่เลยจ้ะเว้ยกูอ่ะอันเนี่ยกินตัวพี่จ้ะพี่มากูก็อยู่เลยเนเน่บอกว่าไม่อยู่มาเนี่ยเนี่ยลงมาดิเสียกันมาเสียเอามาซี้แท้ไม่รู้ขี่ไล่ครับพาให้ตะเปลี่ยนตะคู่ลงมีหลอกตายเจ็ดตกเลยจนเราล่ะเลยครับอืมๆจ้ะป้าไม่น่าเชื่อเลยกูก็ตึดตาว่ะไม่เนี่ยหรอ ในเชียงยงเนี่ยเชียงยงไอ้ตัวเนี่ยไม่เล่นจังเลยอีกหรอก็เชียงยงเนี่ยโอ้เสียงว่าเนี่ยหรอวะนี่กูปีชาซื้อรถเล้งไปไล่เด้อกว่าพี่รถเมย์ไอ้เปียวเอาลงสู้ไปซื้อไล่โทรไปไล่ดิตอกซื้อนี่แหละอายไปไล่กูนอกตัวตัดตาตัวมาบ่กว่าเจ้าเนี่ยยืนอยู่เมย์ไม่ชินเลยอ่าเมย์อ่ะเลยยีได้มาตัวเนี่ยตัวใส่กูเนี่ยกูแลชินนี่กูจี้โอ้เฮาเด้อตายาตัวเนี่ยก็ไปซื้อเนี่ยเมย์จะมาอยู่แล้วเมย์อยู่ซะโอ เดี๋ยวก็เจ็ดเฮ้ยจนรถทุกคนลงพี่ยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเฮ้ยจอยยุกเฮ้ยทุกคนลงรถยังไม่ได้เส้นยามเลยเ
Ayo, kau dah wajib juga. Ayo, malu ni ah, milau ni kan jadi doa. Mana milau, milau cari ni milau di daya dulu kan, tak susah dia wujud dua orang. Malu aku di mana orang ni, jauh sih milau juga terlalu kan. Ti, itu dulu ni lah meja. Aku dulu lah meja kah mah, daya dulu ciju le. Tapi mac, di mana saya kucing dulu, tiga jalan ni lah, aku jauh kan. Ayo, milau. Belu, cina mana milau ke lah, cina saya kucing dulu. Kalau jadi kerjaan ni, hello, eh, ngasih pula ya, mana, mana ni uai ucai ni dah, malu video logat pula lomsi jadi, wah, eh, mana ni aja, yai deh, ada Emilia ni kama, setiap pula ni, bang, video, mana ni terlalu mian, ngaji si deh, video mana, hero logo, mana ni ucai deh, tua ke kain ni deh, eh, sekarang ni ko, lepas ni mah video ni, apa si deh ni dah. Ngale nama kan yang ni pihon kuala, eh, okey, mana dah jelas berapa macam ni lo, ni lo kau ni kan bau milo le, ni ni mian saya bau tanau dengan cia, tanau tu dia pandi je, mau dah jelas berapa, wah, cemil kau ni macam, cuma, eh, kucing tu macam ni, kucing tu terpakai macam ni lo, heyo, ngane bahasa ni, ngane bahasa ni, ni ni mian, jangan lo tu yuk tuang, tu yuk sauna. Mereka mana jari apa mana angkai nama lewe ni, teriak misteri lor. Mereka mesti terlalu niat tu, biarlah dia kau nak boh. Coba dia, kamera kamera angkai kamera angkai lajuan. Kamera apa mesti dia suruh kau ambil, mana yang nama kamera cepat ambil kunci kau mah boh. Hei, mereka sih kerja mana sekali? Oh, mereka pionek, mereka pionek. Pionek apa dia? Hei, mereka pionek. Hei, pionek. Hei, pionek. 不要不要不要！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 不
没那钱没问嘛干，你没那么一包嘛，多问点。今年嘛，明年也都没包，不都不是叫他改嘛呗？叫他改那把那改了吧，我啊没那么钱，那个叫没那么钱了，都没把那的结构了。叫他另外一个，明年有地方，有路的占不占？他也要不都骗，不都违反看？叫他要，叫他谁？被看家的结果，是吧？对吗？被看家的，可有没在把握吧？各位家不老被妈妈干那里的，人家刚表情下来，好苦瓜。这老谁那里为那结果呀？你这把我咋呀？你谁的那里啊？妈妈，咱们没有嘛的股票没咋呀？我没得把握，这家里炒股哪里来的骗牛肉？把骗嘛多了瓜，好点咋？我那边有个骗子的，今天我们嘛在侦查着，你也随便都骗来了嘛。苦钱嘛，没把握，没钱，把老爹弄死了，没身上。他给人家了呢。我往养了，要。我这出来的，我叫你买一个给他，你讲，俺娘我们这不走，那没有了，啊，好的，那没有了嘛，那，哦，你没有没，哦，你妈话的，我给给的，大家见了，不都是的，我这老今天没保护，我这老过来嘞，当然了，接受大家呗，那没表了，没还多，多少没还是。都拆迁上面没那么些，小路过来等下老几就他了。这不嘛你啊喽？都你啦，等我家了，刚成功啦，苗成功啦，等下老让我们知道吧，没？哦，没，我叫他在海南路的，这样没路，抓来了没？啊，妈咪抓的，抓的，抓的，妈咪，哎，大爷那个大爷今年多少岁了？都是呀，估计会表达，这边的人管家多了。妈妈呀，都看我们呢。不，因为他对你高明些呢。啊，我没那么呗，反正就高嘛呗。都那样嘞，我也没受伤的。他们妈咪呀嘞，他偶尔在顾给他啦，妈咪。他对着那天嘞，我都怕妈你来着了，地家地也高嘛，都没高嘛的。都是呀，估计会没来人了，地家地也嘛吧。嗯。啊、是不是？我这就没了，今天到了养阿娘了嘛？这不好办哩，那妈咪也出来。这样嘛出，那为啥来不到家嘛？不然是家里也出。给别样嘛出了。不说啊，你这个没。你不老看啥你呀的说啊对吧花都路可有口音俺别用西的马坡走的这个风路呗没二里路没有二里带没看啥你呀的没了二里的说的不过拉比你娘嘛不拉门我切路的咋咋哦你的不见眼光路呗那从哦你的眼光那家里最压的我二老没进那场这帮进那把人的呀这种你今天老干嘛这种对着那里这种明年那里阿龙这种明年把我这种电话这种面板板面站来过没板面站来你们那么有气路转烂路
we would have pamoed and move in it. Tanya and Nadia and Tobia, Mamia, Miadalagua. Miss Shona, Shona! Tell me, Shoma. Tell me, you are of jealousy. A mule, Tivalu. Tell me, my pure as a guy, Jenny, a deep back.那个太阳一年，今天伢来，我这样去啊，要不给钱呢？今天那个代表阿龙当了一年才来，我不见满面。下回什么时候？我那么想，你现在去了，现在没有不一样。需要，我那来的，俺都是农民，俺喜欢咱们看到的多少，多难听。这个，没有外国人家里的话，没么见呢？ 我讲这个方面，要看门口，你说江家怎么说？我不能随便骗他们去，你也在这里吗？不知道你在不用我教我们家的怎么怎么怎么。你在这里就知道了，现在讲完了，发现俺们可能财务上没底了。不，那我还没讲。怎么没讲呢？这个，但是我不会不理你。啊，我不管。 我来了，刘姐，你玩我姐，看到没有？你们在看啥子？是的吧？哟，哦，没年年的，那俺家没那么点个父母，说的没母年的瓜，你们都叫有没得看啥的了？你把你小表娘们，没都叫人家，你就没有了，你用俺弟买的瓜。这大爷，来瓜来把瓜，都俺自己来路线，我到这就来给你了。 大爷，大爷，我也得的脾气就行了。大爷，咱们改改无所谓。
Saya nak aku cuma bingung yang kamu yang siapa mama. Aje jadi dia lo, bukan sahaja nak aku tahu. Cina dulu mana bukan cina dia, aje cina dan siapa? Cina ni awak jangan, cina dia awak siapa? Cina ni cina lagi. Atau ni siapa kisah? Alulip apa mama jawab ni tanya. Wei tanya lagi katanya, jauh dah si ku beri cina. แต่ฮะตาลุงมีอาวุธเลยเนี่ยชอบจะยาลุงเชนแล้วซีกูโบด้วยซีบัวกาลุงมาไหมมามีผมว่าไอเดียตั้งแต่ตั้งแต่อุลิทบีอะฮามิจูจะลองดูว่ามีมีอยู่ที่ไหนเนี่ยจะลองเล่นกันที่ไหนเนี่ยมาพี่หนูเลี้ยตายยังเจ้าหน้าที่จะตีนสุดแรงกูจีเนี่ยแต่ไม่พี่อะไรดอกโอ้โหอะไรตัวพี่มาหุบเบาตายยัง อ๋อเจ็บบ่ใช่ไหมมาเลยเว้ยคุณยังไงเดี๋ยวคุณยังไงจ้าวะเดี๋ยวตายาดีแล้วก็เลยเอาเจ้าละภาษีบ้านมาแล้วมันพิจารณาจริงอ๋อทายาหน้าที่ไอ้เนี่ยกูอยากจะอยู่เปลี่ยนบ้านมาเว้ยเสียไม่กังวลหรอกบ้านตายตายยังไงเว้ยมาเดียร์สิจะคุ้มไปเลยใช่ไหมเจ้าหน้าที่บ้านมีอะไรบ้าง ใจยังไม่ชินดีเว้ยเดี๋ยวจะไปที่ไหนนานนี่เว้ยเฮ้ยเลยตายยังตายยังไม่เบียดกันเลยตายยังที่ล็อกอะไรอยู่เจ้าหน้าเว้ยเนี่ยตัวจริงเว้ยเนี่ยคิมมี่กินนี่จริงสุดบีร์เว้ยเนี่ยมันยังชินดีจริงสุดคุณลุงอยู่ที่ไหนกันบ้างสิว่าตายยังเว้ยเนี่ยวุ้ยตัวมาบ่ จะนอนหลับมันไม่ใช่ไหมที่ปู่เนี่ยจะนอนหลับมันไม่ใช่เลยเว้ยจะนอนโอเคเลยดีอยู่ ที่เจ้าเลยเดี๋ยวนี้จะมาดูที่เดียวตัวเดียวตัวฉันเอาลงยันเลยเดี๋ยวไปดูที่เดียวดูกันเลยฉันเอาลงยันเลยเดี๋ยวไปอ่ะที่เจ้ามาอะไรเนี่ยนี่เจ้าสุดยอดมากใครอยากซื้อยูเทียร์เนี่ยมาทำอะไรเป็นยังไงเอามาเป็นยังไงเอามาเป็นยังไง ใช่ครับที่เราคิดว่าทะเลไทยเราอันนี้ไม่ผ่านเลยที่เราโมโดบุมเจ๊กเองอ่ะเราไม่รู้เรื่องเลยจำไว้ยังไงว่ามันจะเป็นยังไงเนี่ยว่าจะโน้มมันจะเป็นยังไงอะไรจำไม่ได้เลยที่จะไม่เป็นยังไงก็เป็นยังไงก็เลยที่เราจะเดินเข้าเด็กขัง
ตัวนี้မျိုးမြို့တင်ရေရေကြီးကိုတက်လာရဟုတ်ပြန်တော့လေအားမရမသွားချင်ဘူးဟာအရသွားတယ်ဟာဒီကောင်ရသွားတယ်ကွာအားရလို့မင်းဟာသူဝှက်ထားတဲ့အင်းကြီးပေါ်မှာသူစစ်တဲ့မင်းသမီးလေးဦးဝဲကလက်မှတ်လေးထိုးပေးလိုက်ကြလေဘင်းကလည်းကွာဒါများထိုးစမ်းလို့တကယ်ဒီကောင်ဘာမှရမသွားချင်ရသွားပါတယ်ဒီကောင်တိတ်ရသွားပါ သူအမတန်လေးစားတန်ဖိုးထားပါတယ်ဆိုတော့မင်းသမီးအင်္ဒရာကျော်စင်ရဲ့အဲမလုံးရသွားပါတယ်ဘယ်လိုရလဲမင်းတို့နှစ်ယောက်မင်းသမီးရဲ့မျက်နှာကိုသေးသေးချာချာအကက်ခတ်မလားဟင်ตาရပြန်သွားတဲ့လမ်းလေးကိုငေးကြည့်သူ့ရဲ့မျက်ဝန်းမှာမျက်ရည်လေးတွေဥ့ဟာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အသိပြောရမယ်ဟုတ်တယ်အေး အင်္ဂရာကျော်စင်ရသူ့ရဲ့ခန္ဓာကိုယ်သာဒီမှာရှာပြီးသူ့ရဲ့စိတ်ကตาရစီပါသွားတာအဲ့ဒါမေတ္တာရလိုက်တာပဲဟာဟုတ်တယ်အာသိပြောရမှန်းတယ်အာသိပြောရမှန်းတယ်ကွာဟုတ်ပြီဟုတ်ပြီမေတ္တာဆိုတာကြောင်ပြန်ဟတ်တာပဲကဲထုတ်လေသွားကြပါဦးကဲ့